ပြီးတာနဲ့ခင်ပပခိုင်ခင်ပပခိုင်နဲ့တိုက်ခိုက်တာရတန်းငါရတတ်တိရှိရင်မျက်နာအစ်စ်ပြပြီးတော့တိုက်ခိုက်ငါဒီနေ့ချိန်ထိနင်တို့ပေါ်ငါမရိုင်းသွားရန်ဖြစ်ကြတဲ့ငါပြောတာနားမလဲလို့တယောက်နဲ့တောက်ရန်ဖြစ်ခဲ့တာကြစိတ်ရုပ်စိတ်ပုတ်မမွေးသလိုမလောက်ကြမှုနောက်ကျောကိုဓာတ်နဲ့မထူငါပစုကိုပိုင်နဲ့ဘဝပိုင်နဲ့ဆိုပြီးတော့လဲနော်စောက်ဖုတ်ဝငွေရောပေးပြီးတော့မလောက်ကြမှုနော်မလောက်ကြမှုအခုနေတော့တင်သာဝင်းကျော်ပုံကြီးကိုတင်းနေဒီမှာနော်တင်းနေဒီအောက်တူကြီးနဲ့နော်ငါကိုစော်ကားရောမကောင်းတခါတလေခင်ပပခိုင်မှာလာစော်ကခင်ပပခိုင်သူ့ဖာသာသူနေရနော်ငါကငါသူကသူငါဘသူတာသမီမှလည်းမစော်ကားသလိုငါတာသမီလည်းလာမစော်ကားနဲ့နင်တို့တာသမီတွေလည်းငါဘသူတွေလည်းဘဝရည်လည်းဆိုမသိဘူးနင်တို့ရဲ့အောက်တန်းသားစိတ်ဓာတ်တွေကလေငါတာသမီထီလာစော်ကားငါအမျိုးငါသားနဲ့ငါအမျိုးကိုချစ်လို့မဟုတ်နော်ငါတာသမီကိုလည်းချစ်လို့မဟုတ်ဘူးငါတာသမီကသူ့ဘဝနဲ့သူသူ့ခြေထောက်ကသူ့ရက်တည်နိုင်ပြီးသားနော်သူ့ခြေထောက်ကသူ့ရက်တည်နိုင်ပြီးသူကလိန်စားတဲ့ညာစားတဲ့ပြောမှာသူ့ပိုင်ဆိုင်မှုတောင်သူ့မလို့ခြင်းလို့ခုံစင်းစင်လာပြီးတော့သူ့ဘဝသူကောင်းကောင်းမွန်မွန်ရောင်းချစားတော့ပြောလိတ်ပြလုံးလုံးနေတာเนาะငါလို့တောင်လောဘမကြည့်လို့သူ့ဘာသာသူအဲအဲချမ်းချမ်းနေတာเนาะအတ္တကိုနင်တို့ကငါသားသမီးကိုလာပြောမိမေရောဟဲ့မအေးဖာဖြစ်တိုင်းသားသမီးဖာမဖြစ်ဘူးမအေးရောင်းရနိုင်သားသမီးဖာမရောင်းရမှုเนาะပြီးတာနဲ့เนาะချိန်တော်တိုက်လိုက်ဘာတိုက်လိုက်နဲ့ဟဲ့အဲ့တင်ကိုနင်မှာသားသုံးယောက်ရှိလဲနင်သားသုံးယောက်ငါဘယ်သူမှမသိဘူးယနေ့ချိန်ဒီနင်သားကိုလည်းငါမတိုက်ခိုက်ဘူးငါသမီးကိုလည်းစောစောမထက်နဲ့နော်တွေးအပ်သေးဆိုနင်းသေးရမယ်အမက်ရောက်ရင်နင်းသေးမှာပဲနော်နင်းကလူတော်သူ့တော်ကောင်းရောင်ဆောင်ပြောင်းငါကိုလည်းမတိုက်ခိုက်နဲ့စောက်ကောင်မနင်းတတိရှိရဆိုရင်ဘာဖြစ်လို့နင်းတွေးနဲ့လိုက်ကိုဖြစ်တာလဲနင်းကိုငါစိန်ခေါ်တတ်တာနင်းလူဘာဘွားချင်းနဲ့ဆိုရင်နင်းလူတကာလိုက်လူဘာဘွားလေနင်းပတ်စံပေးပြီးတော့တမလူတကာလိုက်ပါရိုက်ရဲစီရလေပါရိုက်တယ်နင်းထိုင်ကြတော့ခိုင်းရရတယ်နင်းငါကြော်တော့ပါလေနင်းသိမ့်နေရလည်းပေးစရာမလိုဘူးငါစီကိုလာခဲ့စမ်းငါစီကိုရအောင်လာမတဲ့အောင်လက်ပလာကိုလာခဲ့လိုက်နင်းကငါလက်ပလာခေါ်ထားပြီးပြီစောက်ကြီးစောက်ကျဲလူထင်ကြီးရဘာလဲအောက်ကကိုမန်းဝင်ရတယ်နင်းလို့လေတုတ်ကြောင်မာတယ်နော်ဒုတ်ထောက်ပြီးဖင်ကနေခေါင်းငယ်ရိတ်ပောက်ထွက်ပြီးတော့မှနင်းတို့ကအလောခံနေတဲ့လီးကြောင်နေတော့နင်းတို့ကလီးစကားပဲပြောရလေနော်နင်းကငါကိုမန်းအောက်မှာနင်းနံပါတ်တွေဝင်ရတော့နင်းကနာတတ်တယ်နင်းကိုမန်းအောက်မှာငါနံပါတ်တွေရနင်းကဘာနော်နော်နင်ကဘာစောက်ကြီးစောက်ကျင်နဲ့လွှဲမချနဲ့စောက်ကောင်မဒီတက်ပိုဆိုးလာရင်နော်ဒီတက်ပိုဆိုးလာရင်နင်နဲ့ငါကြက်တက်နေရရင်ဆိုင်လိုက်နော်စောက်ကောင်မနင်လက်တယောက်ထဲလာခဲ့မလုတော့မလုကြနဲ့နော်စောစောစီစီပြောရတာကြက်တေတုံးနဲ့ဒါနောက်ဆုံးဖြစ်ပါစေကောင်မနင်ကိုငါတတိပေးလိုက်မယ်ဒါနောက်ဆုံးဖြစ်ပါစေရွဲတာလို့စောင်းတာလို့ငါ့ကိုလာမလုံးနဲ့နင်တွေ့ဘူးတဲ့ခက်ညံ့ညံ့နင်ထိုင်ကြတော့တိုင်းခံနဲ့မိမတယ်မှာငါမပါဘူးနင်ထိုင်ကြတော့တိုင်းရတဲ့ဟာနော်အစင်မရှိတဲ့လူတွေလူမွဲတွေကြောမွဲတွေကရုမရှိတဲ့လူတွေဥသာနင်ကရုဖွဲ့ပြီးအနိုင်ကျင့်လို့ရချင်ရမယ်ငါကိုလည်းနင်လောက်ကြပြီးအနိုင်ကျင့်တာတခါပဲရမယ်စက်ကောင်မနင်ကိုငါချင်းချောက်ပြီးတော့ပြောနေတာမဟုတ်ဘူးနော်ငါပြောတာရှင်းရှင်းလေးနင်ဇားရှိရဲ့ဆိုရင်လက်ပံလာရဲစခန်းကိုလာခဲ့လို့ငါပြောပြီးပြီအဲ့ဒါကိုနင်နေလွှင်းနဲ့လိုက်တယ်နေဖတာတိုင်းဖြစ်တာအဲ့ဒီနေရာစပြောမယ်နော်ငါဘာကြောင့်ဖြစ်ဖြစ်ခလုတ်တိုက်လို့ငါချိတော့ကွဲကွဲနေပဲနေငါ့ကိုတစ်ခါလောက်ကြံပြီးပြီဆိုတော့ငါနောက်တစ်ခါဘာဖြစ်ဖြစ်သူ့နေပဲနော်နေပဲနေငွေရှိရဆိုလိုက်ပတ်မရမ်းနဲ့နော်ငွေရှိရဆိုလိုက်ပတ်မရမ်းနဲ့စောက်ကောင်မှကဘာပတ်ပြီးတော့နေနေတတ်တိရှိရဆိုတော့ဘာလဲနေအောက်မှာကွန်မန်းဝင်ရလဲနေလိုမျိုးလီးကြောင်တောက်ကြောင်တွေရကောင်မတွေပဲဖြစ်မှာပေါ့နော်နေကိုမြောက်ထုတ်ပိတ်ကော်တက်လုံးနေရနော်ဒီမှာလေကိုအเจ้าကိုတီးကြပါရွက်မတင်နဲ့နော်ကိုကစပြီးဘယ်သူမှမစော်ကားဘူးတဲ့ဖေလိုမှနင်းရမနေဝငါကိုမန်းမှာနင်းရင်ဝင်လာလေစောက်ရှက်မရှိနင်းငါကိုမန်းအောက်မှာဝင်ငါနင်းကိုမန်းအောက်မလာဘူးနော်ငါတို့ကစီးစောက်နေအေးနော်ပြီးတော့အယူချိပန်နင်းကိုနင်းနော်နင်းလိုတောက်ကြောင်မရနင်းကိုမြောက်ပြအားချလိုက်တာပါရိုက်လိုက်တာကျင်းတဲ့ဘသူ့ကိုထိုင်ကြတော့လိုက်တာကျင်းတဲ့တဲ့နင်းလို့တော့ငါပတ်စံပွေးစရာမလိုဘူးတိတ်မရပေးပြီးတော့ထိုင်ကြတော့စရာမလိုဘူးဟဲ့ကောင်မလာတော့ငါလာကြတော့ကြာတယ်လို့ငါခိုင်းလိုက်လို့ရှိအကုန်ငါလာကြတော့တယ်နော်သိလားလာတော့ငါနင်းကိုပါရိုက်ချင်လို့ဆိုပြီးတော့ဟဲ့ကောင်မပတ်စံပေးစရာတော့ငါပါရိုက်လို့ရတယ်နားလေလားနားလေလားတတိဆိုတာမှန်နဲ့ထင်ငါတို့ကဘတော့မှကို့လောက်မှအစင်းမရှိကို့တဲ့
နိုင်ကြပြီးသားလူတယောက်ကိုဘတော်မှအနိုင်မကျင်ဘူးနင်းလိုမျိုးဘတော်မှအနိုင်မကျင်ဘူးနင်ကလူထင်ကြီးရနင်ကရှေ့မှာသူ့တော်ခေါင်းရောင်စောင့်ပြီးတော့နော်သူ့ရုပ်မှာစိတ်မွေးတာနင်မှအဆင့်နင်ကလိုင်းပေါ်မှာတော့ဝိတာခမကြီးကြောင်းအမကြီးနော်ပြီးတာနဲ့ငါသမီးပါဆွဲထက်ချိန်လိုက်သေးတယ်ဟေးဒီနေ့ကစနင်ချိန်တာနင်သိနော်ရွှေတိန်တော်ကိုသွားချိန်နားလဲလားနော်တခါလာလဲတေးပပက်ပေးတန်းဒါဖေလို့ဘူးလို့မနေ့ကနင်လက်ကိုဓာနဲ့မလီးရလားစောက်ကောင်မစောက်ကြီးစောက်ကြလေကြီးဖင်ကျက်စောက်ပပကျယ်နေလူတကာလိုးလို့စောက်ပပကျယ်နေကောင်မနော်ငါကိုလာပြီးတိုက်ခိုက်လို့ရှိရင်နေကုံမအောက်မှာလဲဝင်ရေးထားတဲ့ဟာတွေနေကလူထင်ရောင်ထင်မလောက်အောင်နေကငါမနိုင်တော့ကြံတဲ့လူတွေနဲ့လာတိုက်ခိုက်ပြီတိုက်ခိုက်နေတာတိုက်ခိုက်တဲ့ဟာတွေကလဲစောက်ဆင်းရှိလာပြီးတော့နင်းလိုအစင်တန်းနေကြည့်လဲနင်းလိုအစင်တန်းနင်းလိုစောက်ဆင်းမရှိတဲ့ဟာတွေကနေကုံမအောက်မှာဝင်ရေးတာပဲနော်နေကုံမအောက်မှာမြန်အမလဲတချို့ကလဲပြောလိုက်တယ်နေဖာသားနေငါ့ကိုစောက်ကြည့်ရုပ်ဖို့လားနင်းကြောက်လို့လားဒါမှမဟုတ်နင်းဘာအကြံစီရှိလို့နင်းလွင့်တဲ့ like ကိုဖြတ်တာလဲညီရကြီးပြောဘူးတယ်နော်ညီငါ့ကိုရောက်လာတော့ငါစီရောက်လာတော့အမကျမကိုစကားစဉ်းစားပြီးမှတမျိုးပဲပြောကျမကိုမပြေနဲ့နော်ကျမပြောပြီးသားစကားကလည်းတခွန်းဆိုတခွန်းပဲသေးတောင်မပြင်းဘူးတဲ့စောက်ကောင်မှစောက်ကြီးစောက်ကြအဲ့ဆိုမပြင်းဘူးကျမလွှတ်တော့လိုက်ဘတော့မှမဖြတ်တတ်ဘူးဆိုရင်လိုက်ဘာလို့ဖြတ်သွားလဲစောက်ကောင်အခုမှနေသူတော်ကောင်ရောက်စောက်ပြအမလေလူလိမ္မာမကြီးမိဘဆရာတွေကိုနော်နားထောင်တာအခုမှနားထောင်နေနဲ့နင်တောက်ကြောက်ပြီးဒုတ်ထောင်တဲ့ကိစ္စတွေကြောင့်နားမထောင်မနဲ့နော်တောက်ကြောက်ပြီးဒုတ်ထောင်တဲ့ကိစ္စတွေနားမထောင်မနဲ့အခုမှနားထောင်နေနဲ့နော်ညီတရားမြတ်တော်ညီကိုညီညီလောက်ငါမလှူနိုင်ဘူးညီလောက်ညီလို့ငါကြောက်အမှမဟုတ်ဘူးညီလို့မျိုးဝိတာခလို့ငါမလှူနိုင်ဘူးနော်အလှရဲ့အကြီးကျယ်လက်ငါမလှူနိုင်ခဲ့ဘူးနော်ညီအဲ့တော့ညီကိုညီညီတီလာညီစင်ကျဲဆိုညီကိုညီပြန်ကြည့်ငါတို့ထက်ကတက်ကနဲ့ရွဲမတင်နဲ့တော့စောက်ကောင်ကငါဘယ်လိုက်မှမလို့ဘယ်လိုက်မှမဖြတ်ဘူးတော့နင့်ကိုငါမှန်းနဲ့ထင်ရင်ညီလက်ပန်လာလာခဲ့လိုက်လက်ပန်လာလာခဲ့လိုက်လက်ပန်လာကိုလာခဲ့လိုက်နော်အဲနင်ပြောတယ်လို့တပိတ်ခဏောင်းကြိုက်မှဆိုတောင်းကထွက်ခဲ့လိုက်နင်နဲ့ငါနဲ့လာတိုက်သိပ်ပြီးသည်နော်ပါတစ်ချက်စီရိုက်ကြေးချမယ်ထပ်မနောက်ချက်နဲ့နော်ထပ်ပြီးတော့ငါသတ္တမယဆလူတွေအထင်လွဲအောင်စော်ကားအောင်ညီရွဲတာလို့စောင်းတာလို့လှုပ်တာတွေရက်တန်းကရက်နော်နေမာလဲနော်နေမာနေကတုရှိသလိုငါမာလဲနော်ငါနေမာငါသမိုင်းမရိုင်းခဲ့ဘူးနော်ငါသမိုင်းမရိုင်းခဲ့ဘူးအခုငါဘဝကို2014ရအနှိမ့်ဆက်ခံလို့ငါမတရားရင်ဆိုင်ရလို့အမို့ပြလာတဲ့ခါမှာငါဘဝပြန်ဆလာတယ်ဆလာတဲ့ဘဝနင်းဖြတ်တာစောက်ကောင်မနော်ဟေးလို့မမိမရုပ်นี่ผิดตาเฮโลมาแฮเอตินโกญีเนาะญีนอกตะคาเนาะนอกตะคาญีจอกญีกอมันออกวนเยอะเลยဆိုရင်စောက်ဆင်းရှိရင်နေกอมันออกมาညနာအစစ်တွေနဲ့အကောက်တုံးနဲ့မမချနဲ့အစစ်တွေနဲ့လာမစားလို့ပြောစမ်းပြောလိုက်စမ်းเนาะဒီမှာရှင်เนาะကျွန်မပြောတော့ကျမဒီတနေ့အတန်းရှိယူတယ်ဟာဆယ်လီဖြစ်တယ်ကျမဆယ်လီမဟုတ်ဘူးကျမနိုင်ငံကြောက်ဆိုတော့ထက်မကြော်ကျင်လို့ငါဘာသာငါတချင်းဆိုတာငါပြည်သူတွေစီကပတ်စံတောင်းမှာအားနာလို့ငါတချင်းဆိုတာနော်အလှရှင်နေစီမှာငါပတ်စံတောင်းမှာငါကောင်ငါဘာသာငါအားနာတာဘာကြောင့်အားနာလဲဆိုတော့ငါမသိဘူးပဲနော်အကောက်တူကိုရှာလို့မရနော်မဟုတ်ပါတဲ့တတတပါကျမပုံကြီးနေရှင်ငါဘောင်ကိုလာကြည့်လိုက်ငါ့ကိုအပြစ်မှလာကြည့်လိုက်နင်တို့ကလိုက်လွှဲပါလေဆိုနေမှာအဖတ်တင်နေရလွဲ့ကြာနိုင်ရလွဲ့လှလာလည်းရှိမှာမလှလာလည်းရှိမှာတခါလိုက်နေတော့နို့တွေကြာမှာနော်ငါတို့တွဲလာမတွဲလာနင်တို့အပြင်မှာလာခိုက်ကြည့်လေဖုန်းထဲမှာတွဲနေတော့တွဲနေမှာပေါ့နော်နင်တို့ကစောက်ပကြလီးကြမလားကြည့်အကောက်တူတွေလောက်တာနော်အစိုးရတတတနာယူမှာငါတနာယူကနင်းမင်းလားနင်းကိုစောက်ပနဲ့ပုတ်ပြီးငါဘယ်နေရာမှာဖိတ်ခန်းနေရမြင်လဲဟင်ဟဲ့ငါကိုတနာယူမှာပြောလို့ချင်းနင်းအောက်မှာမိုင်းเอตินโกออกมาตั้วมันเนี่ยดีมาจิ๋วจม้าป่องนี้นะရှင်จม้าป่องนี้เนี่ยเนาะอะกောက်ตุฤเนี่ยไต่ไข่ล่ะตูเนี่ยยันผิดไปมาอะกောက်ตุฤผ่าไปတော့ตะคู่จั่นได้เนี่ยโหอ่ะตินตาวินจ่อป่องนี้เนี่ยตินပြီးတော့มาเนาะจม้าดิไม่ถูกจม้าโตไต่ไข่ล่ะจม้าบ่มาผิดปูเนาะงารู้อ่ะเล็บปยาลงเนี่ยงารู้อ่ะเล็บปยาลงเนี่ยไอ้กางเนี่ยซ่ากางเนี่ยเล็บปยาลงเนี่ยงารู้อ่ะดาบิ่มเนี่ยดีแท้มาลาๆပြီးတော့ตะคาล่ะตุตะมีอ่ะငါတမီးကနင်တို့စောက်ပတ်နဲ့ပို့လား
ငါသမီးမှာပိုက်ဆိုင်မှုတွေအများကြီးရှိခဲ့တာဟဲ့သူ့လေနဲ့ကွဲရတော့မှခုံစင်းဘာမှမယူဘဲနဲ့တိတ်တန်းနဲ့ခွာချပြီးတော့သူ့လို့သူ့ဘာသာသူ့ရိုးသားသားလောက်ကန်စားတိုင်းတာနော်နင်းတို့ပြောနေတဲ့စောက်စင်းရအေးငါသမီးပိုက်ဆိုင်မှုနော်နင်းတို့အဲ့ဖက်နှက်ဖိုးတောင်ရှိရလားသူ့ပိုက်ဆိုင်မှုတွားပြောသူမလို့ချင်းလို့စွန့်ခဲ့ပြီးတော့သူ့ဘဝသူအေးအေးချမ်းချမ်းနေတာထမစော်ကားနဲ့မိဘချင်းကိုချင်းစာငါနဲ့နင်တို့နဲ့ပြဿနာဖြစ်ငါကိုလာတိုက်ခိုက်နော်ငါကိုလာတိုက်ခိုက်အတ္တသတ္တမိကိုချစ်လို့မဟုတ်ဘူးနော်သတ္တမိကိုချစ်တာတဲ့မိခင်ကောင်းနင်တို့မှာမိခင်ကောင်းပြောလိုက်ရဟဲ့အဲ့တဲ့ကိုနင်လည်းမိခင်ကောင်းမနင်သားသမီးတွေဒီနေ့ထိနင်သား၃ယောက်ရှိရငါဘာမှမပြောဘူးနော်မတိုက်ခိုက်ဘူးနော်ဒီမှာနော်အကောက်တူကြီးနဲ့လော်ပါတဲ့တနာယူမာတဲ့နော်တင်လိုက်တဲ့ဟာလည်းဒီမှာကျမမိုက်နဲ့ကြိုက်တဲ့ဟာကိုရှင်လီးကြိုက်တာနင်တို့ကလီးကြိုက်တာဆိုတော့လေနင်တို့ကလီးကြိုက်ခင်နေဆိုတော့နင်တို့ပဲလီးကြိုက်တာဆိုတော့နင်တို့ကလီးရောစပ်ပတ်တော်တွေကမထွက်တဲ့ဒီလိုပုံနေနဲ့တိုက်ခိုက်ထားတာလေဇာရှိရင်နင်တို့စောက်ခွက်တွေတင်လိုက်ပါလားနင်တို့မြက်ခွက်တွေတင်ပြီးတော့အကောက်စစ်တွေနဲ့လောက်ပါလားဟင်နင်တို့ကိုယ်တိုင်လီးကြိုက်တာဆိုတော့လေငါကလီးကြိုက်နင်တို့ကိုယ်ကွယ်နေတဲ့သခင်မကလီးတကာပတ်ပြီးတော့စုပ်လာတာသူ့စောက်ပတ်တောင်မှသူ့စောက်ပတ်ကထွက်တဲ့သေးတောင်မှတောက်တဲ့ကောင်ရှိရဆိုပြီးတော့စောက်ချက်မရှိလိုင်းမမှသူ့ကြောင်ညာထားလေအဲ့တော့ငါပုံငါ့ကိုမပြရဘူးဒီမှာနော်အောက်ကိုဝင်မန်းတဲ့ဟာတွေကကြည့်အောင်ဒါမျိုးပုံကြီးရနေသူ့အောက်ကိုဝင်မန်းတဲ့ဟာတွေကဲဒါအစင်တန်းရှိလားရှင်အစင်တန်းရှိလားကျမကိုတိုက်ခိုက်တာထားပါအောင်နင်တို့ကတိုက်ငါ့ကိုတိုက်ခိုက်လေငါတရေတက်လေငါဂုံရှိလေဘာဖြစ်လို့လဲဆိုတော့နင်တို့ကစောက်ရှင်းမရှိလို့နင်တို့စောက်ခွက်လူရမွင်လို့တောင်မှလူတော့ချမပြရလို့အကောက်တုနဲ့ငါ့အပုံနဲ့တိုက်ခိုက်သေးတာပဲနင်တို့ကနင်တို့စောက်စစ်ရှိလားငါကပဲဂုံတိတ်ခါကြတာလားနော်အောက်ကိုဝင်မှန်းကြတဲ့ဟာတွေကပဲငါကပဲဒီမှာနော်ဒါဆိုလို့ချေလိုက်နော်ဒီကောင်မှဘာလဲအကောက်နာမရပါဘူးဒီမှာซูมายซูมายเนี่ยหมาดาดาซูมายเนี่ยดิมาซูมายมายเนพาซะมาซูมายเนี่ยเนพาซะเนี่ยบะซะซูซูซอกพุซูซูเนยกตาตีนไล่ซ้ํามาเนาะเนยกตาเนตีนไล่ซ้ํามางาโกไต่ไข่ฉินเนี่ยซูยเนาะงาโกไต่ไข่ฉินเนี่ยซูโลฉินเลยเนนโนยกติตีนมาล่ะเนาะเนนโนอ่ะบ้าแหละอ้ํามาเลยเนนโนเสียมาเนนโนโกกวนนี่แหละไอ้หลอลุชูลีตกาปัดชูมาซูโลฉินตู้เยไลท์ดิบาลุဖြတ်သွားလဲနင်တို့ကဂုံယူပြောနင်တို့ကနင်တို့ဂုံယူပြောသူ့ไลท์ดิတာနင်တို့ရှယ်နာသူဘာလို့ဖြတ်တာလဲဘာလို့ဖြတ်တာလဲဟာကောင်မထက်လွှင့်ရင်လွှင့်လွှင့်ပြီးမဖြတ်နဲ့အေးညီငါ့ကိုတတိမရှိလို့ရေးမဆိုင်ရဲလို့နောက်ဆုတ်သွားတယ်ဆိုရင်အေးအေးဆဲဆဲဆုတ်အေးအေးဆဲဆဲနေအခုချိန်ကြီးနာမည်ကြီးလူထင်ကြီးခံချိန်မနေနဲ့အေးသင်ကိုနော်ညီတတိမရှိလို့ငါကိုရင်မဆိုင်ရဲ့လို့ဆိုငိမ့်ငိမ့်နေအဲအဲဆဲဆဲနေနော်ဘာနင့်နာသူကဘာလို့သူဆိုပြီးတော့သူတော်ခေါင်းရောင်ရှောင်းသူတော်ကြွတခေါမလုံးနဲ့သူတော်ခေါင်းရောင်မဆောင်နဲ့ငါကိုရွဲ့မတင်နဲ့ရင်တိုက်မပေးနဲ့နင်းရင်ဆိုင်ရဲ့လို့နင်းဖိုက်မနင်းငါ့ကိုရှင်းမဖိုက်ရဲ့လို့လိုက်တွေဖြတ်ပြီးတော့မှကျမနောက်ဆုတ်သွားပါတယ်လို့ပြောချင်းပြောအဲ့လိုမပြောဘူးဆိုလို့ချင်းကိုအချောင်းကိုတီးတယ်စောက်ပေါ်တယ်မလုံးနဲ့နင့်ကိုနေမှန်တနေကုန်ထိုက်ကြည့်နော်အမြင်မကြည့်ဘူးလားနင့်အမြင်မကြည့်ဘူးလားငါစီရရှောင်းဆောင်ကပတ်ယူစားလိုက်ငါဆောက်လကားပေးလိုက်မယ်အမြင်မကြည့်ဘူးလားနတ်ဆေးယူစားနင့်ဆောက်လုံးနေအမြင်ကြည့်သွားမယ်မြင်မကြည့်ဘူးလားဟဲ့အဲ့တေကိုငါပြောတာနင့်နားမလဲဘူးလားနားမကောင်းဘူးလားနားမကောင်းရင်နတ်ဆေးယူစားနားကောင်းသွားမယ်အမြင်မကြည့်ဘူးလားအာယုံကြောတဲ့ချိုးတက်နေလားနေအမှန်ညာနေမကောင်းဘူးလားနတ်ဆေးယူကိုစနော်အမြင်နေကြည်သွားမယ်အအောင်ကြောတွေကောင်းအောင်မယ်ဒီလောက်ပဲပြောမယ်ငါဒီလိုပြောလို့ငါကွယ်ရမှာနော်နင်းနာသူတွေကဟန်ဆောင်သူတွေဗာနင်းနာတော့ဖေလို့မှနင်းဘဝဖြက်လို့နင်းလောက်ကြံလို့ငါကနင်းနာခဲ့ရတာနော်ရင်မဆိုင်ရဲဘူးဆိုရင်မဆိုင်ရဲဘူးပြောဒီနေ့နော်နင်းကငါ၃ရက်အချိန်ပေးမယ်နေကောငါ၃ရက်အချိန်ပေးမှာကောင်းမညီလက်ပံလာစခန်းကိုလာခဲ့လိုက်လက်ပံလာစခန်းကိုလာခဲ့လိုက်လက်ပံလာစခန်းကိုခေါ်တယ်ဆိုတာငါမှန်းနဲ့ထင်လို့လက်ပံလာစခန်းကငါကိုချုပ်ခဲ့တာလက်ပံလာစခန်းမှာပဲငါထွက်ချက်တွေရှိတာလက်ပံလာမှာပဲငါကိုစစ်တဲ့စာယာဖဆိုတာငါနာမည်သွားစုံစမ်းမှရမှာအဲ့ဒီတော့နင်းလက်ပံလာလာမှရမှာလို့ငါခေါ်တာနော်ဘလိုင်းခေါ်တာမဟုတ်ဘူး
မန္တလေးကိုခေါ်မှရမှာဆိုရင်မန္တလေးကိုနင့်ကိုငါခေါ်မှနင့်ကိုငါ၃ရက်ချိန်ပေးမယ်ကောင်းမနင်းမနေတော့ကမနေနဲ့လာတော့ကိုနိုင်ကိုဖုံးဆက်တယ်သူကဘာဖြစ်ချင်တာလဲလို့နင်းကမေးတယ်တဲ့လိုက်မလွတ်ခင်မှာငါကဘာဖြစ်ချင်တာလဲဆိုရင်နင့်ဘဝဖြစ်လိုက်လို့ငါကန့်ကောက်စရာမရှိတဲ့ဟာတွေအလုံးအတွေ့နင်းတာဝန်ယူလိုက်လေနင်းတာဝန်ယူလိုက်နင်းလီစဲလောက်ကြံနော်လီငုံပြီးတော့ငါ့ကိုလီလီလာလာစကားတွေပြောလို့နော်ပြောပြီးတိုင်လို့ငါခံရတာငါပြောနာကငါလိုက်လွှဲပြီးပြောနာနော်ညို့ကြောက်တော့နာမဟုတ်ဘူးနော်နင့်လိုမျိုးအုံနာမရှိငါ့ကိုနိုင်ပြီးရောစကော့လဘင်ကိုကြိုးခွင်းစွန့်နေတာမဟုတ်ဘူးနော်ကြိုးခွင်းစွန့်နာမဟုတ်ဘူးငါပတ်စံရှိတယ်ဆိုပြီးလူတကာပတ်မရမ်းမှုအများအမြင်မှာဘသူကငါ့ကိုထိုင်ကတော့လိုက်ပါတယ်ဘသူကငါ့ကိုနော်ပေါလိုပဲသားကိုလောက်မှအဆင်မရှိတဲ့ဟာတွေကိုလိုက်အနိုင်ကျင့်တဲ့မိမမဟုတ်ဘူးနော်အဲ့လိုနင်းနိုင်ချိန်တိုင်းနိုင်လို့ရတဲ့ထက်မှငါမိတတတမပါဘူးကောင်မနော်ညီကငါ၃ရက်အချိန်ပေးမယ်ညီလက်ပံလာစကန်းကိုလာလဲငါလိုက်လွှင့်ပေးမယ်ဟုတ်ပြီနော်တချို့စိတ်ဝင်စားတဲ့လူတွေကြည်ကျင်လာအဲ၃ရက်နေလို့မှနင်းမလာခဲ့ဘူးဆိုရင်နင်းငါကိုတိုက်ခိုက်တာရက်တန်းကရက်ငါကိုရွက်ဆောင်ပြီးတော့လူတကာနဲ့ရန်တိုက်တာနင်းကိုနင်းနော်သွတ်သူတော်ခေါင်းမကြီးလှုပ်ပြနေတာတွေရက်လှုပ်ချင်တာတော့လှုပ်ပါဒါပေမဲ့ငါ့ကိုလာမထိကြိုက်နဲ့ငါ့ကိုလာမရွဲ့နဲ့ငါ့ကိုကြောက်တယ်ဆိုရင်ကြောက်တယ်ပြောလားငါ့ကိုရင်မဆိုင်ရဲလို့နော်ငါ့ကိုရင်မဆိုင်ရဲလို့နော်ငါ့ကိုရင်မဆိုင်ရဲလို့နင်းလိုက်တယ်ကိုဖျက်ပြီးတော့နော်နင်းငြိမ့်ငြိမ့်နေမှာဆိုအေးအေးနေပါဇာရောစောက်ပါရောငြိမ့်ငြိမ့်နေလိုက်တော့ကောင်းမနော်ပါဇာရောစောက်ပါရောငြိမ့်ငြိမ့်နေလိုက်တော့ငင်းငင်းမနေဘူးဆိုရင်ကောင်မလက်ပံလာရဲစကန်းကိုလာခဲ့လိုက်ငါလည်းထွက်ခဲ့မယ်ငါလည်းအဝေးကြီးပဲနင်လည်းမန္တလေးရလာခဲ့လမ်းတဝက်စီလက်ပံလာရဲစကန်းမှာဆုံးမယ်စကန်းမှုကိုခွေတောက်လိုက်နင်နဲ့ငါနဲ့လက်ပံလာရဲစကန်းမှာနော်လက်ပံလာရဲစကန်းမှာလိုက်လွှင့်ပြီးတော့ရှင်းမယ်လို့ပြောလိုက်နော်နင်ကငါကိုလှုပ်ကြံခဲ့တာလားနင်လှုပ်ကြံလို့ငါဘဝပြက်ခဲ့တာလားငါကနင်ကိုလှုပ်ကြံလို့ဘဝပြက်ခဲ့တာလားဆိုတာညီလက်ပံလာကိုလာလိုက်ငါလည်းဟောဒီမှာသက်သေးတယ်နော်သက်သေးတယ်နင်းဘလို့ရုပ်မာခဲ့လဲနင်းဘလို့မောက်မာခဲ့လဲနင်းဘလို့အောက်တန်းစားဆန်လဲသူတော်ကောင်းအောင်စောက်ပြီးနင်းဘလို့အောက်တန်းစားဆန်တော့အကုန်သက်သေးခေါ်ခဲ့မယ်တခါတဲ့အကုန်သက်သေးနဲ့ထွက်ချက်နဲ့လာငါမိုင်းငါ့တခါတဲ့ဖန်ထားလိုက်ဟဲ့ကောင်မသတ်မိုက်ပေးခိုင်းလိုက်နော်နင်းမိုင်းနင်းခံရမယ်နော်နင်းမိုင်းနင်းဖန်ခံရမယ်နော်နင်းကဆယ်လီနော်နင်းဆယ်လီဆိုတာနင်းကောက်လိုက်မှကြည့်လိုက်စမ်းဘာအတွက်နော်ဘာအတွက်ဆယ်လီဖြစ်လာနင်းဘလို့ဆယ်လီဖြစ်လာလဲနင်းကိုနေဂုံယူနေနင်းမရှက်ဘူးလားနင်းရမင်းငါနဲ့လာရှင်ရတယ်လို့ငါနဲ့မတူရင်မတူနဲ့တော့မတူရင်တုတ်ကုန်မတူနဲ့မတူဘူးလို့ထင်လားမတူနဲ့နင်းငါနဲ့မတူဘူးထင်တာလားငါနင်းနဲ့မတူဘူးငါအချုပ်ကထွက်လာကငါမတူဘူးနင်းကစောက်ချက်မရှိငါကွန်မအောင်မှာနင်းကလာရေးတာငါဆက်လိုက်လွင်တာနော်မနေ့ကကွန်မအောင်မှာနင်းလာဝင်ရေးလို့ငါကစီးဆောင်နေရနော်ငါဒေါသနဲ့တုတ်ပြန်အောင်နင်းငါကိုလှုပ်ကြံမလားဒါမှမဟုတ်နင်းထိခိုက်သွားမလားဆိုပြီးတော့နော်နင်းထိခိုက်သွားမှဆုံးလို့ငါကမိမသားချင်းကိုချင်းစာပြီးတော့မိမသားချင်းကိုချင်းစာပြီးတော့နော်နင်းအတွက်ငါကစီးဆောင်ပေးလိုက်တာဒါကိုနင်းကလူအများမြင်မှာအထင်ကြီးအောင်ငါကွန်မန်းအောင်မှာအေးသေးကိုပါဆိုနင်းလာရေးတာနော်နင်းလာရေးတာငါကိုလည်းနိုင်ငံခြားတိုက်ခိုက်တဲ့တမီးစိုးလို့မထင်နဲ့နော်တမီးစိုးလို့မထင်နဲ့နော်သူတို့ဟိုမှာနေလို့ဒီမှာလာငါမြန်မာပြည်မှာနေရနော်နင်းလည်းမြန်မာနိုင်ငံမှာနေရနင်းအမေရိကလည်းလိုက်သွားရမလို့ကိုရီးယားလည်းလိုက်သွားရမလို့ငါမြန်မာနိုင်ငံမှာနေရနော်မြန်မာနိုင်ငံနေနဲ့ငါနဲ့58မိုင်ပဲဝေးတာဒီနေ့မှဆိုမိုင်60ပဲဝေးတာနင်းကမိုင်30လာခဲ့လိုက်ငါမိုင်30လာခဲ့လိုက်ညစ်သိမ်းနေရပေးပြီးတော့ငါ့ကိုခေါ်ရမလို့နော်ပေးကြည့်ရင်တော့နင်းစေနာရှိငါ့ကိုပေးလိုက်ငါရုံးစေးလို့တယ်နော်အခုနင်းလို့လို့ငါဒုက္ခရောက်ပြီးငါအကြော်လော်ရောက်စားနေရเนาะအဲ့တော့နင်းလို့တာဟုတ်လားမဟုတ်လားဆိုတာညီလက်ပါလာရဲစကန်းကိုလာခဲ့လိုက်၃ရက်ချိန်ပေးမယ်เนาะကောင်းကအေးမလာခဲ့ဘူးဆိုရင်ညီငါ့ကိုထပ်ပြီးတော့ရွဲတာတွေပဲ့ရတယ်ရက်တန်းကရက်เนาะငါကပြက်စရာဘဝဘာမှမရှိတော့ဘူးကုန်းကောက်စရာမရှိတော့ဘူးเนาะကုန်းကောက်စရာမရှိတော့ဘူးငါဘဝကဖြက်လို့ချိန်မွအောင်တစ်ချိန်မကဘူးအချိန်ချင်းဖြက်ခံနေရတာအတ္တကဘာလို့လဲဆိုတော့ငါကငါဝမ်းမနေပါဘူးဂုံယူတယ်နင့်တက်ပါမှာစိုးလို့နင့်တက်ငါကအစွဲထက်နေလို့နင့်ကငါလက်ညှိုးထုတ်ပြီးရံဖြစ်ခဲ့တဲ့အခါမှာ
你家兄弟你阿哥叫比到六件给得手打六班拉斯坎嘎得得去的六班拉也是看嘛阿哥沙亚帕嘎斯开的爱迪都阿迪沙亚帕哥吧靠比到你也阿也沙亚帕也沙亚帕脱节的快乐东北的沙亚比到嘛喏拉拉爸爸的偏心嘛亚嘛不够嘛也你也阿的边亚的你也江西亚的秘书我都在内容嘛在内沙的多数当沙喏多数当沙喏来是一阿也的秘就在嘛也的秘你老的车的秘了嘛好不江西亚的秘了嘛我都偏亚没得不大北面偏亚没得北面你老偏亚没红了 sorry你老天开亚的阿当天亚没得北面我都啊，懊恼死的。本来呢，我那人不要说录的个本来嘛，别不，我家还要来喏。再出来嘛来着，特地又叫来着，特地又搞来着，特地死来着，喏，特地死来着。录的个不修不要来么？喏，录的个少把的个呢，不修不要，偏路，第一幕一段。这个是我的那么几老的那路高妈妈我给我们堵路我们堵不住了我看那个叫阿苏的我也给我们我也飞不奥奥什么的阿波提来几来我说欧闹没事欧闹没事我怕他给我上班有了人有一道他不能吃别人家我阿丹我给阿苏的我阿丹高一比我有了这样的路不我给阿苏的我说的他前面给我们比较那汤呢？比都的，那我吃不白也记得。那阿大姑娘，那个离的个呢？不看比你把他那离个啥？上班的个啥？小路那么挤了，你硬熬么？堵了么？堵，么堵了么？堵人，你乱来的么？骗哪里？你呗，怎么个来乱人么？骗得铺的，么骗哪里？把路骗断了。没必要，那么样可气的你呀？露天机看见了呢？没把事呀？到家我拿汤拿回来，他米来嘛？他白来嘛？露的，喏。你老上街观看比较，你哪趟你怎么来？没骗呢？哪得看趟来源没骗呢？哪得看来源呢？上江西搞嘛？喏，哪得看来源里面啥？哪把哪拉开？你叫喏，啊高度的，你那个呢？别在那得比嘛？啊高度的包拉比我哦，俺都带开他说，俺的啊高度的嘞，你奥丹那上面你趟哪边骗嘛？俺那你别说什么，俺口袋里来了你没？你看俺这看老江比比说嘞，俺你们搞嘞，你叫没？喏，我这苦苦骗完了，你叫我嘛？俺这背的钱嘛是，这么的苦苦，老蒋看俺这么的苦苦骗人嘛？喏，我这么我这看老蒋看不，老蒋给不完嘞？喏，老蒋给不完嘞？喏，这看老蒋给完嘞？喏，没得伢老李老马那这么的，喏，都那个的钱哦，都我他给的钱哦，这么个钱你都会办不着，人家该破也他给的，他给的说不定都人带路这么看下吧？喏，哎对，人家该呀。都伢嘞没把握，都我嘞，咱那爸妈没得把握。喏，哪个路啊嘞？都哪个爸路啊嘞？怎么？谁爸妈嘞没得把握？爸妈嘞没得把握？喏，都阿罗谁在干路标把嘞？咱那过地也问干哪把水？俺脱开路，你那咱那干木嘞边拍开了，十步的没标呢。俺个都伢听路边没啊？你没路见嘞喏？爱脱车，那么拉嘛水嘞？啊，喵喵，你也这卡拉嘞？你也那个啥，那个啥的哦，把不里今天吃偏了咯。俺那不得那个啥嘞？把不里今天吃偏包耶，把那偏偏偏找到黑老妈耶，喏，黑老妈耶，过老些奶老表嘛，没奶老没奶母听表，你不爱表嘛叫老母，我啥都老表来，你多看要嘛叫嘛老，叫嘛收了收表，你们老人那个的，俺哥们阿妈你怎么来呢？你用俺爸妈带开的，你呀人都喵喵回来，喏，喵单贵的样个嘞，你也把嘞，一定哥。爸爸的呢你刚出来哦比较嘛那你都要他做表他的高表嘛黑罗马你刚出来了嘛你来刚出来了我现在等于我比较路那平常呢朝来抽车他好比了那你那哦哦你呀路爸的没呀那这个得啥说呀你得给他地西过去哎没呀嘛哎垃圾的嘛不垃圾了不要得啥说嘛那么我那个谈的里边那那我你我们单个不说耶，我你呢？你的米克爸爸开，我先嘛对俺对的，俺的米你上班来不了，俺俺对说多，你老板急了，俺的米把对开，喏，哎了，俺个，俺那个俺大呢跑不着，得啥手表没的，别忙大了没有，来了没有？黑老板，你那里，你那里，
ยี่ตะมีโตเนี่ยว่าเนาะตั้งแต่ต้องมีบ่งชมเลยสุบีไม่โชว์แกกูเนาะเฮโลมานี่ดีเนี่ยลี่นี่แหละกูนี่ลี่บีติดซะซุเนาะตักกวยตักตักเปียงาไม่เข้าได้เลยงาตวยอ่ะมั้ยเนาะตักเนาะสอบบ่ลีลาได้ไม่ลงเนี่ยเนาะอม้อสอบเปียตักเปียเออจ๋าลงไล่ดิบ่าสอบบ่ลงไม่เปียเนาะตักนี่ตักเปียเฮโลมาดีเนี่ยตักเนาะตะคาล่ะเลยติสะซอดิเนาะติสะซอดิเนาะงารัวติสะแลซอมนี่เนาะงารัวงาบ้าตีละลงเนโลแลเนาะบะด้อมาไม่เปียวงาบ้าตีละลงเนโลแลบะด้อมางารัวไม่เปียวเอ้อละญีซัวมาติสะจันนาไม่ซอนะเนาะจม่าเอเต็งโกดิไลฟ์หมอมานำเมสะจีเกราดิจม่าเนาะอยากจ้าเกษะลีเกษะเนาะตอกจองในเกษะเนี่ยจม่านำเมจีเกรามั่นมาดิอีติสะสกาโลมั่นกันมากะโลสุดาวละအဲ့ဒါညစ်တစ္ဆာငါဆူးမှာနော်တတ်တရှိလို့ပြောတာညီးကငါ့ကိုလာလာပြီးဒီလိုမျိုးနော်ငါကအောက်ဖဲတွေအောက်လုံးတွေလည်းမလန့်တာဘူးနော်နင်ကလာလာပြီးငါ့ကိုလေလူတကားနဲ့ဂျန်တိုက်ပြီးတော့မှရွက်လာလို့စောင်းလာလို့တင်နေလို့နော်အဲ့တော့3ရက်ချိန်ပေးမယ်ညီ့ကိုငါ3ရက်နော်ညီးမနဲ့ထည့်3ရက်နော်တဲ့လားနင်ကငါ့ကိုလှုပ်ကြံတာလားငါကနင်ကိုလှုပ်ကြံခဲ့တာလားနင်ပြောတယ်လို့ပဲငါကနင်ကလက်နက်ကင်တွေကိုမွေးပါတယ်နော်နေငါထောက်ဖို့ပါလို့ငါကနေကိုလီဆယ်တိုင်ခဲ့တာလားဆိုတာလက်ပါလာစကမ်းမှာသွားပြီးတော့စရဖတ်ထွက်ချက်ကိုယူကြည့်ရဆိုလို့ချင်းအောက်မှာငါကလက်မှတ်ထိုးထားတာလက်ပွေပါနှိပ်ခဲ့တာငါရဲ့ထွက်ချက်ကိုလက်ပွေပါနှိပ်ခဲ့တာနော်အချုပ်ထဲမှာနေလို့ငါမကူးခဲ့ရဘူးငါ့ကိုထုတ်ထုတ်စစ်လို့အဲ့ဒါဖတ်ကြည့်အဲ့ဒါဖတ်ကြည့်သိလိုက်မယ်နော်ညီကကိုနဲ့ဖုန်းဆက်တယ်အဲ့ကောင်ညီလိုက်တည်ဖြတ်ပြီးတော့မှ तू ကဘာဖြစ်နေကြောင့်ပျက်စီးသွားတယ်ငါပိုင်ဆိုင်မှုလို့ညီယော်လိုက်လေชายชอบพี่ตองเนี่ยโลไม่ทันนะเนาะงาบอตินပြောတာအဲ့ညီညီချောက်ပျက်စီးွားတယ်ငါဘွားညီကိုနိုင်တော့ညီဖုံးဆက်တယ်ငါသမီးခင်ပါပါတောင်ဆက်လိုက်တယ်เนาะညီကတိတ်ပြီးတော့အကယ်ဒမီရှော့တိတ်ပြီးတော့မူရမာယာများတယ်ကောင်ကောင်မငါသမီးတောင်ပြောတယ်သမီး तू ပြောတာကိုမယုံနဲ့เนาะเนาะပါပါခိုင်เนาะ तू อ่ะငါဟိုမှာအချုပ်ကြတော့ငါသမီးကလာတာငါ့ကိုလာတွေ့တာလာတွေ့တဲ့ခါအမေးတဲ့အာမငယ်နေတဲ့ငါသမီးကတော့အဟုတ်မှန်တာပေါ့เอနော်အမေအားမငယ်နဲ့နော်တဲ့ဟွာတဲ့အန်တီအေတင်ကိုဟာတဲ့အမေမှုကိုတဲ့ဘလောက်ကုန်ကုန်လိုက်ပြင်မယ်ပေါ့နော်လိုက်ပြင်မယ်လို့ပြောတယ်အမတ်ကလည်းရအောင်လုပ်ပေးတယ်ဂွင်းလုံးချွတ်လွတ်အောင်လုပ်ပေးမယ်တမီးတကယ်လို့ပေါ့နော်သူဂွင်းလုံးချွတ်လွတ်တော့တိတ်နေရကုန်ပါတဲ့တိတ်တော့ကုန်ပါတဲ့ငါတမီးကိုပတ်စံထိုက်ပြီးလွတ်လိုက်မယ်လို့ပြောရတယ်နော်ငါလည်းလွတ်လာညီးတာစိတ်ရင်းမှန်တယ်ညီးတာငါ့ကိုမလောက်ကြမှုဆိုရင်ငါတမီးကိုညီးဖုံးဆက်ပြငါ့ကိုကြိုးကြောက်မိမှာပေါ့ငါဖုံးလက်ဆက်လို့ရတာပဲကိုနိုင်တို့လည်းညီးဆက်မှာပေါ့ညီးဆက်လာတယ်လေကိုနိုင်တို့ငါလည်းလွတ်ပြီဆိုတော့ကိုနိုင်တို့ညီးပါဆက်တာလေတော်ရူတွေ့ရနဲ့ကိုနိုင်မတတတကိုပြောပြပါဒီအကြောင်းကိစ္စတွေနော်ကျမနာမည်တော့ကျမနဲ့ဖြစ်ခဲ့တဲ့အရာတွေရောလိုင်းပေါ်မပြောပါနဲ့လို့ပြောပြပါလုပ်ငန်းတွေတကယ်လို့ပြန်လုပ်လို့ရရင်လဲကျမကနောက်ွယ်ကနေပတ်စံနေပါတွေထုတ်ပေးပါမယ်နော်လို့ညှိလို့ချုပ်တိတ်ခဲ့တာလေကိုနိုင်ကငါလာပြောငါမလောက်ချင်ဘူးလို့ပြောတာမပတ်သက်ချင်ဘူးလို့ကြောက်တယ်လို့မပတ်သက်တော့ဘူးလို့ကြောက်တယ်လို့နော်ချွေမလုံးရရင်လည်းနေကိုဘတော်ကိုကောင်းရောက်ကောင်းဝယ်လှုပ်ဆောင်တော့မယ်မလို့ရရင်ညောက်တယ်လို့ငါပြောခဲ့တာနော်ငါပြောခဲ့တာသိလားအဲ့ဒီအတန်ဖတ်အဲ့ဒီအတန်ဖိုင်တော့အကုန်လုံးရှိတယ်ဟုတ်ပြီလားနော်ပုံရင်ပေါ်ဟုတ်ရင်ကျော်နင်ကရှေ့ရနေပေါ်ဖုံနောက်ကနေပြီးတော့နင်ကဖင်ပေါ်နေတာမလုံးနဲ့မလုံးနဲ့ညီငါကို၃ရက်နေလို့မှလက်ပံလာရက်စကန်းမှာညီမလာရဲဘူးဆိုရင်ညီလိုင်းပေါ်မှာငါကိုရွက်တင်တာတွေရက်တန်းအရက်ကြောက်ရင်လည်းကြောက်တယ်လို့ငြိမ်းနေမကြောက်ဘူးဆိုရင်လည်းလားလာခဲ့မကြောက်ဘူးဆိုရင်လည်းလာနော်ကျန်တဲ့လူကိုကြတော့ပါလေဟဲ့အေးတင်ကိုမကြောက်ဘူးဆိုရင်လည်းလာခဲ့နော်လာခဲ့နော်ညီငါ့ကိုပဲမရှာစရာမလိုဘူးတိတ်နေရလည်းပေးစရာမလိုဘူးငါပဲငါထွက်ခဲ့မယ်နော်လာခဲ့ညီကတအားကြောက်ခံနေတဲ့မိန်းမဆိုတော့အဲ့လက်ပံလာရောက်တော့မှညီထွက်ချက်တွေဟိုပေါ့ငါရဲ့ထွက်ချက်တွေစအပထွက်ချက်တွေမှာငါကညီကိုလှုပ်ချံပြီးလီဆယ်ခဲ့ပြီးတော့မှငါတိုင်ခဲ့တာနင့်ကိုငါထောက်ဖို့ပါဆိုပြီးလိန်ညာလောက်ငါနင့်ကိုဒုက္ခရအောင်တိုင်ခဲ့တဲ့စာတလုံးပါလို့ချင်းနင်စီးတဲ့ဖဏတ်နင့်အလုတ်သမားတွေစီးတဲ့ဖဏတ်နဲ့ငါကိုလိုက်လွင့်ပြီးကဘာတိတိုင်တိအောင်ပားရိုက်ပားရိုက်အဲ့လက်ပါလာစကန်းထဲမှာပားရိုက်နော်ပြီးရနဲ့လည်းပြန်မလွတ်နဲ့နင်တခါတည်းအမှုဖွင့်ပါလားဟုတ်ပြီနော်အေးငါထွက်ချက်တဲမှာအဲ့လိုထွက်ထားတာမပါဘူးနင်ကိုစားရပါကွယ်နင်ကိုယ်တိုင်ကတိုက်လို့လာဖမ်းတာပါဆိုတဲ့စကားအဲ့ရပြောခဲ့တဲ့ဆိုရင်နင်လူတကာပတ်ပြီးကိုလောက်အစိမ့်မရှိတဲ့လူတော့လိုက်အနိုင်ကျင့်နေရပါလိုက်ရိုက်နေတဲ့ခါမှာ
ငါကနေ့ကိုပါရိုက်မှာနော်နေ့ကိုငါပါရိုက်မှာနော်လိုက်လွှဲပြီးပါရိုက်ခြင်းနော်ပါရိုက်ခြင်းနော်ဇာမရှိပဲဇင်းမဖြုံနဲ့ငါကတသသငါတမိုင်းကိုလှန့်ကြည့်လိုက်ငါဘာကြောင့်နာမည်ကြီးလာတာလဲငါကအစိုးတော်မို့နာမည်ကြီးတာငါမှုဖြစ်စင်မှာငါအမှန်တရားတိုက်ရစ်စာရဲလို့နာမည်ကြီးတာအာမတန်လို့မန်လျှော့နာဒီလိုခက်ခါကြီးတဲ့မှာကြောက်လို့ငြိမ်ရတော့မဟုတ်ဘူးအမှန်တရားကခါလွန်လို့ငါကငြိမ်ပေးနေတာနော်အာမတန်လို့မန်လျှော့နေတာကိုအခွင့်ကောင်းယူပြီးထက်ခါထက်ခါနိုင်မကျင်းနဲ့ခွဲတောင်မှဂျောင်ပိတ်ရိုက်ကြိုက်တယ်ကောင်မနော်အဲ့တော့ငါပြောသလိုပဲ၃ရက်နေလို့မှနင်းလာရဲတယ်ဆိုရင်နင်းမှန်လို့ပေါ့ကြီးမလာတော့ဘူးမလားငါ့ကိုထက်မတင်နဲ့မရွဲ့နဲ့မစောင်းနဲ့မချိတ်နဲ့နော်သူတော်ကောင်းပါကြီးငါဇွတ်သူယုံပါကြီးငါကဟုတ်ပါတယ်နင်းတို့တဲ့ယုံရနဲ့ထငါလိုက်ပါပါမရိုင်းနဲ့ထငါမရိုင်းတာငါလောက်မှအစင်းမရှိတဲ့သူတွေနော်ကိုတဲ့နေကြတဲ့ကြောမွဲတွေကိုငါကလိုက်အနိုင်မကျင်ဘူးနင်တို့သူများအမြင်ကောင်းအောင်ကိုကိုကြောက်ပါပြီလို့ပြောနေရလို့လဲငါကထိုင်ကြတော့မခိုင်းဘူးနော်တိတ်နေရပဲ့ပြီလဲဘသူကောင်မှလိုက်ကြတော့မခိုင်းတယ်လို့ဘသူပါကောင်မှငါမရိုက်ဘူးနော်ငါမရိုက်ဘူးငါလိုင်းပေါ်မှာနာမည်ကြီးခဲ့တာကအစိုးတော်လို့လို့ငါအမှုတွေဖြစ်လို့တချင်ရငါနဲ့ပတ်သက်တဲ့လူတွေကိုငါဆဲခဲ့လို့ငါဆဲခဲ့လို့ငါကအဲ့ဒီအချိန်ကလေးကရွေးမပြောတတ်ဘူးနော်ရွေးမပြောတတ်ဘူးနော်နာမည်ဘိုင်နှိမ်တက်ပြီးတော့ငါဆဲတာဆိုတာနော်ဆဲခဲ့လို့အမှန်တရားကိုရင်ဆိုင်ခဲ့လို့အမှုကငါနိုင်ခဲ့တာငါနိုင်ခဲ့တဲ့အမှုငါမှာပတ်စံမရှိပဲနဲ့တော့အမှုကိုနိုင်အောင်လုပ်ခဲ့တာဆိုတော့နော်အခုလိုချိန်မှာညီပတ်စံရှိတယ်ဆိုပြီးတော့ငါကိုဘလို့အနိုင်ကြည့်ရမလဲဘလို့လုပ်ကြရမလဲလို့တွေးနေရင်တော့ငါဘာဖြစ်ဖြစ်နင်လောက်တာပဲနော်တွေးနေရင်တော့နော်တွေးနေရင်တော့နော်အခုလိုချိန်ကြီးထဲမှာဆောက်ဆန်းတပြားမှမရှိအောင်ဘဝဖြတ်ပြီးတော့မှဂျောင်ပိတ်ရိုက်ပြီးတော့မှခွေးတကောင်လိုဂျောင်ပိတ်ရိုက်နော်အချောင်းနောင်နဲ့ချပြီးတော့မှငါကြောက်ပြီလားငါကြောက်ပြီလားနဲ့အပြောခံရလို့ငါလိုမိမ့်ပါလေမနိုင်ရင်မနိုင်ရင်ဘယ်သူနဲ့မှရှင်ပြီးနဘန်းတော့မတတ်ဘူးလေလေမယားလေမယားချင်းတော့ငါ့ကိုလာရရင်ငါကငိမ့်ခံနေမှာအေးနင်းလက်ပန်းချပြီဆိုတာနဲ့ငါအလှက်ဖြစ်စီရဟုတ်ပြီနော်ငါအလှက်ဖြစ်တော့ဟာမလောက်ပါနဲ့မလောက်ပါနဲ့ငါနာမည်ကြည့်ပြီးရောလူတကအထင်ကြီးလေးစားလူတကအထင်မကြီးလေအေးနင်းပတ်ဆက်ချမ်းသာပြီးသားပဲနော်နင်းဆယ်လီယူးယူးနေပြီးတော့နင်းဘာသာနဲ့လူတကအထင်မကြီးတဲ့နင်းထမင်းစားနိုင်နေတာပဲနင်းပတ်ဆက်ရှိပြီးသားပဲရိုးရိုးတတ်တတ်လို့ပေါ့ကြီးဘာယူးနာလဲနော်နာမည်ကြီးပြီးရောဆိုပြီးတော့လူတကဘိုးကလိုက်ဖြတ်တယ်ငါနိုင်ရင်ပြီးရောနင်းကဘလို့တွေ့လဲဆိုတော့ဟိုရီနေမလေငါနာမည်တစ်လုံးနဲ့နာမည်ပြည့်မရှိဘူးနာမည်တစ်လုံးနဲ့နေတာဟောဒီရွှေတော်လောကမှာနင်းရဲ့အတွေ့ထဲမှာငါလိုမိန်းမကိုနင်ကနိုင်လို့ရတယ်ငါလိုမိန်းမကိုနင်ကတပြန်ပြန်နိုင်တယ်ဆိုပြီးနာမည်ကြီးကျင်တဲ့စိတ်နဲ့နင်ငါကွန်မအောက်စတက်လာတာနော်ငါကွန်မအောက်ကိုနင်အရင်တခါလိုပဲငါကကြောက်ပြီးတော့မှမအေးတင်ကိုကြောက်ပါပြီဆိုပါနင်ကိုထိုင်ကြတော့မယ်ထင်ပြီးတော့ငါကိုလူတကာရှေ့ဆောက်ချက်ခွဲလို့ရမယ်ထင်ပြီးတော့ငါကွန်မအောက်ကိုစီးမဆောင်မယ်နင်းစပြီးတော့တက်လာတာနော်နင်းစပြီးတော့ငါကွန်မအောက်မှာကွန်မလာရေးခဲ့တာနော်အတားကြောက်ငါကနင်းငါကနင်းကွန်မအောက်ကိုနင်းဆောက်ချက်မရှိနေရငါကွန်မအောက်ကိုလာခဲ့လိုက်တယ်ပါလာတရားလို့လဲနင်းကွန်မအောက်လိုက်နေနဲ့အမျိုးတူရိုးတူနော်ခွဲလေခွဲလင်းနေရဆောက်စီမရှိလို့ခွဲတောင်မှခွဲပုံတောင်ကိုကိုစားခွက်မပြရတဲ့အောက်တန်းစားတွေကငါ့ကိုလာကြိုက်မှာပေါ့အချောင်နေင်းနဲ့ဟဲ့ခေါင်းတုံးခေါင်းမကြည့်နှက်ဆေးကိုစားလာငါကြိုထားတဲ့နှက်ဆေးကိုတိတ်ကောင်တိတ်ကောင်နော်အမမကုန်ခွဲချတတ်တဲ့တိတ်ကောင်တဲ့နှက်ဆေးကိုစားလိုက်လကားပေးလိုက်မယ်နော်နှက်ဆေးကိုဝယ်စားလိုက်လကားပေးလိုက်မယ်နော်ဓာတ်တောင်နေရနော်နော်ဓာတ်တော်နေရနင်းလွင်းတဲ့လိုက်ကိုနင်းဖြတ်ပြီးတော့မှဘာသူတော်ကောင်းဆောက်ပြီးကျန်တာတွေနဲ့ငါလာပြီးရန်တိုက်ပြရတာအဲ့ကျန်တဲ့ကောင်မတွေကလည်းဒီလောက်လူလိုပြောတာနားလေ
တချို့ရှိရတယ်ငါ့ကိုမကျင့်တတ်ဘူးဆိုလို့ချင်းဘာကြောင့်နင်တို့ခုချိန်ထိလိန်ခန်းနေရလဲနင်တို့ကငါလိန်ခဲ့တာမရှိနော်နင်တို့ကငါစာချုပ်ပြန်ချုပ်ပေးခဲ့တာအဲ့ဒီစာချုပ်အရာဟုတ်ပြီငါကနင်တို့ကိုလောက်ကြံခဲ့ဆိုအဲ့စာချုပ်တကိုင်ငါစီလာလိုက်ကြလေဘာလို့ဝေးရနေတိုက်နေလဲနော်ဘာလို့ဝေးရနေတိုက်ခိုင်းနေလဲဟဲ့အကောက်တူနေဘာလို့တိုက်ခက်တာဘာရတာဘာရတာရှိလဲငါဒီနေ့ချိန်ထိနော်ဘသူသမီးဘဝသမီးဆိုရမ်းတိုက်ခိုက်ဘူးအဲ့တဲ့ကိုနင်သားတွေလည်းငါမသိဘူးနော်နော်ငါတို့ကမိခေကောင်းပြီးသားတယ်နော်သားသမီးကိုနင့်လို့တော့ငါတို့ကမချစ်တတ်ဘူးချစ်နိုင်တဲ့အင်အားလည်းမရှိဘူးငါတို့ကဘာမှလည်းမပံ့ပိုးဘူးငါသားသမီးကိုလည်းခုချိန်ကြီးသမီးရဲ့သမီးရဲ့နဲ့ငါချစ်ပြတဲ့အမေတည်းမှမပါဘူးနော်မိမမှန်ရင်မိခင်ကောင်းပဲဖြစ်ဖြစ်မိခင်ရုပ်ပဲဖြစ်ဖြစ်နော်ဘလို့ပါပဲဖြစ်ဖြစ်ရင်းနှမွားထွက်လာတဲ့နှုတ်ကအဖြူရောင်ပဲနော်သားသမီးရဲ့ပေါ်ထားတဲ့မြတ်တာအဲ့တာကိုကိုသားသမီးရဲ့ထည့်ရင်တော့ဆက်ဆက်တိမခံနဲ့နေလို့ကောင်မှာငါသားသမီးကိုနင်းပစက်ထရခေပပခိုင်းလို့ပြောတာဒါနောက်ဆုံးဖြစ်ပါစေဒါနောက်ဆုံးဖြစ်ပါစေနော်ဒါနောက်ဆုံးဖြစ်ပါစေနင်းဒါနောက်ဆုံးမဖြစ်ဘဲနဲ့ငါ့ကိုရွေးတယ်ငါသားသမီးခေပပခိုင်းဆိုတဲ့နာမည်ပါထပ်ခေါ်ပြီးနင်းပစက်ကထွက်ပြီးတိုက်ခိုက်တယ်ဆိုရင်နင်းပစက်ပါမပေါ့နော်စက်ပပပြဲသွားမယ်နော်ဆောက်ရက်ကွဲရောမကောင်းဆောက်ပတ်ပြဲမယ်နင်းဆောက်ပစက်လည်းပိတ်ဆောက်ပတ်လည်းပိတ်ငါ့ကိုကြောက်ရင်ကြောက်တဲ့ပုံစံတိုင်းငင်းငင်းနေငါ့ကိုကြောက်ရင်နေကြောက်တယ်လို့ငင်းငင်းနေအကောက်ခေါ်လာမှာနော်ရေမြက်တူရောလုံးငါခေါ်လာမှာနော်တက်သေးတယ်နော်နင်းအနိုင်ကျင့်ခဲ့တဲ့ကောင်နေငါခေါ်လာမှာနော်နင်းတော့အနိုင်ကျင့်ခဲ့တဲ့အလုတ်သမားတွေလက်သမားတွေရောငါကရက်စကကောက်ခေါ်လာမှာနော်အကောင့်တင်ခေါ်လာမှာနော်သိလားစောက်ရှက်မရှိနော်စောက်ရှက်မရှိစောက်ရှက်မရှိအခုချိန်ထိနာမည်ကြီးကျင်တော့လူထင်ကြီးခံကျင်တော့နေလို့အမျိုးသူရိုးသူကြီးကတော့နေပါလို့လို့ဟုတ်တာပေါ့နော်နေကကြောက်လို့လိုက်ကြီးဖြစ်တတ်တော့ကောင်းတဲ့သမီးကောင်းတဲ့သမီးတဲ့ဟဲ့ပြောလိုက်နေတော့နေတော့မြောက်ထိုးပင်ကောလုံနေတယ်နေတော့ဆရာမဘယ်လိုက်မှမဖြစ်နဲ့နော်ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်ကျမသူ့ကိုနင့်ကိုငါ3ရက်ချိန်ပေးမယ်လက်ပံလာကိုလာခဲ့နော်အဲ့တော့ကျမအခုရောင်းတဲ့နတ်ဆေးယူလေးနော်အခုလောလောဆယ်မှာဒါကျမတမအယူဝါကျမဟင်းချက်ကောင်းတယ်လေပြီးရနဲ့ကျမဒီမှာအကျော်လောဆရာသူလည်းဟင်းချက်ကောင်းတော့ကျမဒီလိုလေးချက်ရင်သူများတကာတွေကပါလက်ချောင်းချောင်းရိုးရိုးကြော်စားကြတာအဲ့တော့တစ်ခွက်ထဲနဲ့ကောင်းအောင်နော်ကြက်သားရဲ့ပစုံကြောက်ရဲ့မင်းကပီလေးကနည်းနည်းလေးပဲထည့်ထားလိုက်။မင်းကပီလေးရဲ့ကြွတနေလေးရဲ့မကြီးသေးမဲ့လေးရဲ့ချိုးချင်းငန်ဆက်လေးကြော်ပြီးတော့မှအဆက်ကိုကြိုက်တဲ့ဆိုရင်အဆက်ထည့်လိုက်ပါနော်။အဲ့လိုလေးများကြော်ပြီးပယ်ဟင်းလေးနဲ့ပဲစားစား။သမင်းစီဆက်ပြီးကြွတနေလေးကြိုက်တယ်နော်။သွေးပစ်တဲ့လူတွေသွေးကျဲတဲ့ညီမလူမျိုးတွေကြွတနေတဥ။ကြွတုံပြူသုံးတက်ပေါ့နော်။တည့်ရဲစားစားပြီးလို့ချင်းသွေးပစ်ရောဂါတွေကင်းစင်တတ်ပါတယ်။နော်ကျန်းမာရေးလည်းကောင်းတယ်။ကျန်းမာရေးနဲ့ညီညွတ်အောင်ကျက်တော်နီလေးနဲ့ပဲကြိုက်စားစားစားလို့ကောင်းတော့တစ်ခွက်တည်းနဲ့ဟင်းမိန်စေတော့ကြက်သားပါလချောင်းကျော်အပိပောင်းတထုပ်ကိုတထောင်ပါရှင်နော်တထုပ်ကိုတထောင်ပါနတ်ဆေးယိုဝိတ်ကြမယ်ဗိုက်ချက်မယ်နော်အာယုံကျော်တွေအားကောင်းလာမယ်အာယုံကျော်တွေအားကောင်းမယ်မြက်ရိုးကြိုက်မျက်စီမုံဇက်ကျော်တက်ခါပူနာနော်ဗိုက်ကြီးမှာအိယထမှာခါရက်တင်းတင်းတောက်တောက်မအီမကဲကြီးဖြစ်နေတာဝမ်းချုပ်ယောဂါရှိတဲ့သူနတ်ဆေးယိုကိုစားပါရှင်နော်နတ်ဆေးယိုကိုစားပါဝမ်းမှန်ပါတယ်အသားရည်ကြည်လင်လာပါတယ်ခန္ဓာကိုယ်ထဲမှာရှိသောအညစ်အကြေးတွေအားလုံးကဝမ်းအဖြစ်သွားတာဖြစ်တဲ့အတွက်ဝမ်းသွားပြီးလိုက်ရေများများတောက်ပါဗိုက်ချက်စေပါတယ်ရှင်နော်ဝိတ်ကြစေပါတယ်ကျမဟိုတည်းနဲ့လက်ပလာပါကျမဝိတ်တော်တော်တက်ခဲ့တဲ့ဟာလေအဲဝိတ်တွေတော်တော်ကျသွားလို့တဲ့ကျမဒီဗိုက်တွေပေါ့နော်ဗိုက်တွေကျသွားလို့နော်အဲ့ဒါဒီလိုမျိုးနော်ဗိုက်တွေကျသွားလို့နော်ကျမလည်းနော်ရင်ဘတ်တော့ကောင်းကောင်းမပြရဘူးတခါလေးကျအဲ့လောက်ဘာမှမဟုတ်ဖဲနဲ့လဲသိလားတခါတလေကျလိုက်လွင်တာပဲရှိလိုက်ထဲမှာပုံစုံပန်းတော့ကြီးလက်တွေ့ချင်တွေ့မှာဗောကင်မရာနဲ့ရိုက်တာပဲဒါကြီးတွေစကွေရှော့ရိုက်ပြီးစောက်ရှက်မရှိနော်စောက်ရှက်မရှိနော်ငါ့ကိုတိုက်ခိုက်ချင်တယ်ဆိုရင်နင်တို့ကဘာလဲငါ့ကိုအဲ့လိုမျိုးပဲအကောက်တူတွေနဲ့တိုက်ခိုက်နေမှာအစ်စ်ရှိရထင်တာလားအမျိုးတို့ရိုးတို့တဲ့သွားစုနော်အမျိုးတို့ရိုးတို့တဲ့သွားစုတကယ်ဇာရှိမှဇစ်ဖြုတ်ရဲလို့ငါးကောက်ထဲကိုလာခဲ့တကယ်ဇာရှိမှဇစ်ဖြုတ်ရဲတဲ့သူငါးကောက်ထဲကိုလာခဲ့နင်တို့လိုအောက်လုံးနေနဲ့တိုက်ခိုက်မဲ့အမျိုးတူရိုးတူဆိုရင်သွားအဲ့တင်ကိုအကနော်
မြောက်ထိုးပင်ကငါပစ္စမရှိဘူးအလူထေကြီးရောက်လည်းနေလို့မရဘူးနော်တူရဆုကြတော့အတေကိုနဲ့မျိုးတူရိုးတူတောက်ကြောင်ပြီးဒုတ်ထောင်ပြီးတော့ဖင်ရားကျင်နေဟာတယ်တော့အတေကိုကအကောက်တူတွေနဲ့တတ်တိမရှိမျက်နှာတောက်လူရမွင်လို့ချမပြရဲတဲ့စောက်ခွက်တွေနဲ့လိုင်းမော်တက်တယ်မလားနဲ့သွားအမျိုးတူဇာရှိမှဈေးဖြုတ်ရတဲ့သူဇာရှိမှဈေးဖြုတ်ရတဲ့သူစိန်ခေါ်ရင်တိမ်မော်ထိလိုက်ရတဲ့သူငါးကောက်ထဲကိုလာခဲ့ငါးကောက်ထဲကိုလာခဲ့ဇာရှိရင်ဈေးဖြုတ်တယ်ကောင်းကောင်းဖြုတ်ဈေးတော်မညက်စင်နဲ့နော်အဲ့ဒါရန်ကုန်လည်းပို့ပေးပါတယ်မက်ဆေ့ချ်မှာလာခဲ့ပါရှင်ကျမမနေ့မှယုံကြည်ဒါမှန်တယ်ပြောတာပါကျမဒီအမှုကိုဖန်ခံရတဲ့ခါမှာเนาะကျမကိုအစဖန်တဲ့ခါမှာလက်ပြကြိုးတုတ်တယ်ကျမကိုမျက်နှာကြီးကိုစီးပြီးတော့မှဖန်သွားတာဖြစ်တယ်ကျမပဆက်အိတ်လို့ကျမကင်လိုက်မယ်လှုပ်လိုက်တော့ကျမပဆက်အိတ်ကကင်လို့မရလှန့်ကင်တာပေါ့နော်လှန့်ယူတဲ့ခါမှာပဆက်အိတ်လည်းယူခွင့်မရအောင်ရှင်เนาะကျမစီးတဲ့ဖက်နဲ့တောင်ပါမွားဘူးကျမရဲ့ပိုင်ဆိုင်မှုတွေအကုန်သိမ်းခံရပါတယ်အဲ့ထက်မှကျမဆွဲကြိုးလည်းပါပါတယ်ပေါ့နော်ဆွဲကြိုးလည်းပါတယ်ပဆက်ပေါ့နော်ပဆက်လည်းကျမရှိသမျှပဆက်ပေါ့ကျမပဆက်အိတ်နော်ရှိသမျှပတ်စံပေါ့လုပ်ငန်းလုပ်နေရဆိုတော့ရှိသမျှပတ်စံ340ပါသွားပါတယ်ပြီးရတဲ့ကျမကလိုင်းပေါ်မှာဝဲဝဲပြီးဆူလာတဲ့ကြောက်စိမ့်လက်စွပ်3500ဘို့လောက်ရှိပါတယ်ကြောက်စိမ့်လက်စွပ်တွေလည်းပါသွားပါတယ်ကြောက်စိမ့်လက်စွပ်တွေလည်းပါသွားတယ်ကျမဖက်နဲ့တွေပေါ့နော်ဖက်နဲ့တရံကိုကျမပတ်စံရှိတုန်းကဝဲခဲ့တာဖက်နဲ့တရံကိုခြံနဲ့ဖက်နဲ့တရံ5သိန်းခွက်ရှိပါတယ်ရှင်တန်မာလားဖက်နဲ့တရံ9သိန်းနဲ့4သိန်းခွက်ရှိတဲ့ဖက်နဲ့အရန်20လောက်ပါသွားပါတယ်ရှင်အင်ကြီးတက်တဲ့ကျမကဒီလိုပဲအပြင်မှာပေါ့နော်လုပ်ငန်းလုပ်တာဖြစ်တဲ့အတွက်နော်ကျမကရောက်ချက်ချက်အင်ကြီးရေဝစ်ပါတယ်နော်တံမာလန်ရောက်ဟိုထထွားလာတာပေါ့တံမာလန်ရောက်ချက်ချက်လေးရှိသလိုကျမဟို night ပေါ့နော်ဘာလဲအဲ့ဒီအင်ကြီးလေးပေါ့တထဲကိုတသိန်းခွဲကျော်နှစ်သိန်းပေါ့ကျမ brand လေးကြီးပေါ့နော်ကျမ brand ကြိုက်တယ်နော် brand ကြိုက်ပြီမဲ့အခုလဲကျမ6000နဲ့9000နဲ့နေရတာပါပဲအခုအချုပ်ကထွက်လာတော့ပတ်စံမရှိတော့လေပတ်စံမရှိတော့နော်အခု6000လည်းမရပါဘူး1000ကျော်တန်းလေးတွေပေါ့နော်1000ကျော်တန်းဒါတောင်မှသူပေးလူပေးနော်သူများလာပေးလို့ချုပ်ထမ်းမှာပေါ့နော်အချုပ်ထမ်းမှာဝစ်စရာအင်ကြီးမပါဘူးဆိုလို့ပြားပြားတို့ဗာလဲဟိုညိုးပြားတို့ပြီးတာနဲ့ကျမသူရဲ့ပုတ်ကြီးမိန်းမှာပေါ့နော်သူတို့ကကျမကိုအင်ကြီးလေးတွေဝယ်ပြီးလာဖို့လို့ကျမဝေးရတာဖြစ်ပါတယ်နော်ဖနှက်ကလည်းအဲ့ထက်မှနေလို့ကျမစီးခဲ့ရတာဖြစ်ပါတယ်နော်အဲ့ထက်မှနေလို့မို့ကျမဖနှက်လေးပေါ့နော်ဂရီပါဖနှက်လေးပေါ့နော်ဟမ်ဘာပုံမှန်နဲ့ဖန်ခံရတာလဲတဲ့ကျမကိုစဖန်တဲ့ခါမှာကျမကိုအေးတင်ကိုကပေါ့နော်ခြံတဝက်ကိုပိုင်းပြီးတော့မှလက်နက်ไก่ထားလက်နက်ไก่ဖွဲ့တွေပေါ့နော်လက်နက်ไก่ PDF ဖွဲ့တွေထားတယ်ဆိုပြီးတော့ကျမကိုတိုင်ခဲ့ပါတယ်နော် तू ကတိုင်တယ်လို့ပြောပါတယ်ကျမဆူဆွဲတာမဟုတ်ဘူးနော်အဲ့လိုပြောပါတယ်ပြီးရတယ်ကျမကလည်းအေးတင်ကိုက तू ကတိုင်တယ်ပေါ့နော်ကျမက PDF တွေနဲ့သူ့ကိုချိန်ချောက်တယ်ပေါ့နော်သူ့ကိုချိန်ချောက်တယ်ဆိုလို့တဲ့ကျမက PDF တွေနဲ့သူ့ကိုချိန်ချောက်တယ်ပေါ့နော်ချိန်ချောက်တယ်ဆိုလို့ဆိုပြီးတော့တိုင်ပါတယ်နော်အဲ့ခါမှာကျမကိုဒါစစ်ပါတယ်နှစ်ရက်တိတိစစ်ပါတယ်နော်နှစ်ရက်တိတိစစ်တဲ့ခါမှာကျမရဲ့ထွက်ချက်တွေကသူ့ဘာပြန်ညှိသွားတာနော်ကျမရဲ့ channel မှာလက်နက်ကင်တွေထားတာမဟုတ်ပါဘူးနော်ကျမသူ့လက်နက်ပါမှလည်းကျမမသိပါဘူးသူ့နောက်ကလူကလည်းလက်နက်ပါမှမသိပါဘူးသူ့နောက်ကလူကလည်းဘာဆိုတာကျမမမေးမိပါဘူးလူတယောက်ရဲ့တမိုင်းဆိုတာလေနော်ကျမကိုဆရာတော်ဖျားရပြောတယ်တမိတယ်သူများမသိသေးခြင်းလို့မပြောတဲ့စကားကိုမမေးနဲ့တဲ့သူ့တော်ကောင်းတို့မိသည်သူများမသိသေးခြင်းတော့စကားကိုမမေးပါနဲ့ဆိုတာနဲ့ရှင်ရဘယ်သူလဲဘာလုံးငါလောက်တာလဲရှင်ရဘယ်သူလဲကျမမမေးခဲ့ပါဘူးရှင်ရဘာလဲဆိုတာယနေ့ချိန်ထိမမေးခဲ့ပါဘူးဒါမှန်သောတစ္ဆာစကားနော်မှန်သောတစ္ဆာစကားနော်ကျမတီအဲ့တင်ကိုကျမချမ်းမလာတဲ့ခါမှာသူနဲ့ကျမနဲ့စကားများတာစများတာနော်စများတာဘာများလဲဆိုတာသူ့မှာတနတ်ပါမှလည်းမသိဘူးသူ့နောက်ကလူလည်းတနတ်ပါမှမသိပါဘူးရင်မြက်မှာလုပ်ငန်းသွားလုပ်တယ်နော်အဲ့ရင်မြက်ကလည်းကျမလုပ်ငန်းလုပ်တာမဟုတ်ပါဘူးဒီနေ့မှာကျမကိုပဲတီးကြတော့တတတလုပ်တယ်ပဲထင်တာနော်ကျမပစ္စံမရှိပါဘူးရှင်အဲ့လောက်လုံနိုင်တဲ့အင်အားလည်းမရှိပါဘူးကျမဘွားကိုတိကဆနေတဲ့အချိန်ကျမလုံနေရဆိုတာလည်းဟုတ်ပါတယ်အများရဲ့ပစ္စံတွေရှေ့ရပစ္စံတွေနဲ့လှုပ်လှုပ်တယ်တနည်းအားလုံးလိုက်ရှုံးလိုက်တနည်းအားလုံးလိုက်မအောင်မြင်လိုက်ဆိုတော့နှစ်တွေကြာသွားတယ်အဲ့တော့ကျမတနည်းအားမရတနည်းအားကျိုးစားပြီးလှုပ်ခဲ့ပါတယ်ကျမရှိသမျှကျမခြံတွေရောကျမပိုက်ဆိုင်မှုတွေနော်ကျမရောင်းချပေါင်နှံပြီးတော့ကျမလုံနေပါတယ်နော်အခုလည်းကျမကိုတချို့ကနော်ဟာဆရာတော်ဤစမှာကျမ3,000တော့အားထားတယ်အမလေးကျမငွဲချင်အောင်စောင်းတာလေကျမငွဲရဆိုရင်ကျမခြံတွေကိုအတိုးပေးပြီးဘာပေါင်နေရရှိလားဟိုမှာအရှိဘက်ကခြံတောင်မှာကျမနော်3,000နဲ့ဟိုအရှိဘက်ကအိမ်မှာကျမခြံကို3,000နဲ့ပေါင်ထားတာနော်ကျမရင်ဆိုင်နေရကျမဘာမှမရှိဘူးကုန်းကောက်စရာမရှိဘူးဘွားကိုဖျက်ပစ်လိုက်တာဒါတွေဘယ်သူတွေသိလဲဆိုလို့ချင်းအကုန်သိရတယ်ခုမှနောက်ကျောဓာတ်ပြီးဝိုင်းနေဒါနောက်ကျောကိုဓာတ်နဲ့ဝိုင်းထိုးကြတာရင်းနဲ့သူ့ကိုဝါကူတော့ကျမနဲ့အတူနေခဲ့တဲ့ရှေးရရှင်တွေကလည်းနှုတ်ပိတ်နေတာနော်ကျမနဲ့အတူနေခဲ့တဲ့ရှေးရရှင်တွေကလည်းနှုတ်ပိတ်နေတာအဲ့ခါမှာကျမကိုစစ်ပါလေစစ်တဲ့ခါမှာကျမကဘာကြောင့်ဖမ်းမလဲမသိပါဘူးကျမကိုဘာကြောင့်ဖမ်းတာလဲလို့မေးပါတယ်နော်ဘယ်ဖွဲ့စည်းရလဲလို့မေးပါတယ်သူတို့ဘာမှမပြောပါဘူးကျမကိုဘာကြောင့်ဖမ်းတာလဲလည်းမပြောပါဘူးစကားများတယ်ဆိုကျမပစက်ကြီးကိုတိတ်ငက်ကလို့ပြောပါတယ်ကျမအသားနုလို့ပါအသားရည်နုပါလေပေါ့က
จมาพี่มาลาจิจมาตายยันนู่นว่าเลยสิจมาตาผิวเลยตายันนู่นว่าเลยจมาตาเลยป่าเลยเออจมาอุปสรรคกูรอติงเนี่ยมันกับบ้านเนี่ยมีนาฬิกาโกงมาสูรุสุรจมาอุตเบจินเนี่ยมีนาฬิกาโกงมาสีแล้วเปลี่ยนจูอีโต้แล้วเปลี่ยนจูอีโต้พี่เอามาพันตัวเลยอันมู่บ้าพันตัวว่าเลยสิเนาะพันตัวว่าเลยพันตัวพี่เอามาจมาโรแล้วบ้านเราสักกันมันนั่นว่านี่ยังชกท่าว่าเลยนี่ยังชกท่าเลยพันยีเนาะจมาอย่าไปใส่มือเลยทับปุยเดียวอ๋อบ้ามันตีลาบุลุทีน่ะน้าวยังเจอรอที่บอกกาจีกางเงินเนี่ยรู้เรื่องข้อลาบีเรามาจะมาเอไปใส่มือเลยกงเต็งว่าว่าเลยแต่แกเนาะจะมาเอไปใส่มือเลยฮอบบี้จะมาพิเศษจีน่ะจะมามาเนาะบาปีมูอีโอบัลลังจูลงท่าเลยตัวมีอาการเนี่ยได้ฮอบลามฮอบลาจะมาตีตัวเราเบียดเราไปพี่ชายเนี่ยจะมาเอาไหนกันเราไปมีจูจอมุสบีต้องได้กาจีเนี่ยเลยอมุขวันลาบาจะมาไหนกันเราไปมีจูจอมุสุราต้องได้กาจีเนี่ยอมุขวันเนาะจะมาเอาเสียเราโชคท้าบีเรามาไอ้อมุขเขาเนี่ยลากกับไปเลยสิปัจจุบันบ้ามันกับบ่าวไอ้เด็กจะมาชาวบ้านบางท่านมาเลยละมันไม่ทุกท้าบ่าวเนาะจะมาเยสจะมาเลยแล้วมันไม่ทุกท่าแบบเนาะจะมากูไหนงั้นเอาไว้มีจู่จ่อเลยสุบิจะมาเองเนี่ยมาไปพันเนี่ยจะมาจะมาเองเนี่ยมาพันเนี่ยเนาะจะมาเองเนี่ยมาเว้นพันเนี่ยไหนงั้นเอาไว้เนี่ยมาทำเนี่ยพิสิลยามบอกจะมาเช่นเนี่ยพิสิลเนาะเองไหนเองไหนมาช่วยเราสุดเลยช่วยเรางั้นเราได้สับพิสิจันนะสุดเองไหนมาชีบาเลยจวารายมาชีเนี่ยไหนมาชีตัววารุเชตเนี่ยลงชีเลยเนาะถ้าพี่แม่จะมาเที่ยวเที่ยวมากว่ามีพี่ออกมาจะมาเอไปใส่หมูอัดตัวจะชอบทำจะก็ลงอยู่ด้วยจะมาพิสิจันนะจะมาดีพี่ดูเรียพี่ดูเรียพี่เดนะพี่ตุเรียพี่ตุเรียพี่จะเข้ามาจะมาเอาพันมีสูรุจริงเลยซีซีเนจ้าจ้าบ่เนาะอุบลีโอเลี้ยงสาวบาร์เดลไลน์นาบาร์เดสูรุเตียอุบลีโอเล็กไก่ท้าพี่โอเล็กต้องสก้าพี่โอเนี่ยตุเรียเตียอุบลีเนี่ยยี่เมียสัวจะมาเอาเลยลูกสาวเสียจมาเลยจะมาดิเช่นเอาพี่เอาเลยไว้สุดสุดท้ายเลยอเมริกาสิเปียมันลูกบ้านเนี่ยเปียมันลูกบ้านเนี่ยเนาะท้องเนี่ยมาเตียนเตียตัวบ้านสิเนาะถ้าพี่แม่จะมาอเมริกายินสายเอามายินสายเอามาพี่เดียวจะมาเชิญอยู่เย่ไปพี่สิได้ไปพี่จะมาให้ฉันยูไว้ท้าพี่สุรุจินสิกันจะจับบ่ที่กางว่าสุดสุดท้ายมุที่กางว่าตายนะที่กางว่าจะเก็บไว้เล่นนักการเนี่ยมวยละที่กางว่าจะเก็บไว้ปีดีเอ็กโก้ทั้งโบลก็ให้เดล่ะที่กางว่าจะเก็บไว้สักสักให้เดล่ะส่วนลีลาลีลาเต็มมาเลยลีลาพี่เอาแต่ชาสิเต็มมาเลยแต่เพื่อนว่าตายไรเด้นะตายไรจ้าตายเย่พี่สิไรจ้าจะมาให้บัวอูเนี่ยป้องเมียส่วนตีท้องนั่นแหละจะมาให้บัวอูเช่นเอาพิษสีไรจ้าแต่มันเนี่ยแต่มันเนี่ยท่านเนี่ยพิษสีเป็นไรจ้าเนาะเช่นเอาก็จะมากะเนาะกองหลังก็สั่งน้าลงลูกแม่ยี่ชูได้พี่มาสิลูกให้งานแม่ยี่จ้างในตามหูงานแม่ลงก็ได้ชาจิ้งเนาะได้ชาจิ้งกองหลังอ่ะงานตาตมีอาสาอเมริกาขายยาลงมียาบุมาเนาะทิ้งมาเนาะสบียางานกองกองเลยไปชกเดี๋ยวมาชกขันเปล่าไปใส่มือเดียวพิษสีขังกันละตายไรเดตายเนี่ยรู้ว่าตายเนี่ยพิษสีนะตาเปลี่ยนไปเนี่ยจะมาเก่ากะที่ขามาสู้จะมาเก่าจีทูเปลี่ยนมาจะมาเนาะดูว่าเล่าเจียมเลยดูว่าง่าวมีบาเล่าเจียมเลยรู้จีเนี่ยละรู้รู้จีอะไรเช่นเนี่ยไรยังไม่เก่าเช่นเนาะไอ้เด็กจะมาพิเศษจีน่ะบ้ามามาใส่เนี่ยจะมาเอาไว้ซาร์เลยเนาะชาวเวบงนั่นเนี่ยมาเต็มไปส่วนเลยจะมาเอาไว้ซาจะมาไอ้เราเนาะไม่กันเลยจะมาตะข้ามาบ้านไม่กันมาเลี้ยงบัวจะมาตะชิ้นเลยซาสูรอมาเอาส่วนไปจะมาเอาว่าบ่เนาะเอาบังกันล้อฮัลโหลช่วยตองจ้าเอาบังกันล้อมีมาตะชิ้นตัวส่วนข้ามาจะมาตะเมียไม่กันเลยเว้ยพี่อะไม่กันเลยบ่เนาะเอาว่าบ่ฉันเนี่ยไม่กันเลยบ่เนาะชีดูแม่ดูเนี่ยเมียวเนี่ยจะมาเต็มเนี่ยเสบบัวได้ไม่กันนักข้าสิบัวซาอกงอยู่ตั๋วพี่ว่าพนักกะซะบ่าสิพนักกะซะจม้าต้วยกะบ่าวมีอกงอยู่ตั๋วเลยจม้าเปาะดาชาบวยปองนาเนี่ยตึ้งเนี่ยหอบีตึ้งได้แต่คามาบ่าโลชวยปาเมียดาโลข้าวเนี่ยตัดพี่ว่าเมียจี้ดิต้วยได้เนี่ยเมียจี้ดิจ้องละเดจ้องพี่แล้วมาชวยปาเมียดาเลยสวยตัดเดปิสิเดตึ้งละเดพี่ดาเนี่ยจม้าปิสิบาสุบีชาบวยปองนาตึ้งเนี่ยเนาะไล่อ่ะเป็ดๆจ้ะจม้าชาบวยปองนามาแล้วมาโทรมาดาบ่าอารมณ์ทุกข์เนี่ยนายยังไม่เข้าเนาะเขาคะแนนดูเลยตุ๊กชี้อะไรป้าพี่วุ้นนี่โน่อะไรเปล่าเนี่ยเนาะนี่โน่อะไรเอาหนังมาชี้นี่โน่ชี้อะไรป้าทักกันคุณติ๊กอะไรนี่โน่เป็นสี่เดียวเลยงาเดียวถ้าไปหน้ามาบูงาเนาะที่ย้ายออกมางาเดียวถ้าเราเกิดเราไม่เอาป้าบูสุยนี่โน่มาขอเส้นมาเลยงาที่นี่ที่เก่าหนังปีตาเนี่ยเนาะเนาะงาเท่ามาวุ้นป้าป้าเลยดีมาแต่ช่วยเชียร์เลยงาคู่องน้องเชียร์ลูแต่แกเลี้ยงงาเราพูดเลยลูนี่น้องลงงาปีสาเราอยากไปเอามางาสิมาเนาะแต่เบสชอบไปปาท้าได้ลูเลยแต่เ
မူးတမဝဲရမသားနာကြီးရဲ့ဆိုတာနေတော့လို့ဟာတယ်ဒီမှာသိမ်းမောင်းထောင်ချီပါနေတဲ့ဟာသိမ်းမောင်းထောင်ချီပါနေတာအခုဒီမှာခြံထဲမှာနေပြီးဟိုမှာအလုပ်သွားနေတာငါပိုက်ဆိုင်မှုတွေကောင်းတာငါဆောက်တဲ့ပြားမှမရှိတော့သူတို့ပတ်ဆိုင်နဲ့သူတို့ထုတ်ပြီးလှုပ်လှုပ်နာဒီမှာရှိသေးတယ်အဲ့ဟာငါလူလိမ္မာကိုနော်နင်တို့ပြောနေတဲ့လူကြောက်အောင်လူတကာအောင်နင်တို့ပါဇက်လေးကပြောလိုက်တာလူလိမ္မာလူလိမ္မာပြောစမ်းငါတိတ်ခါငါလုံးနဲ့နင်တို့ကအဲ့ဆောက်စင်းလောက်ပဲရှိတာနင်တို့အဲ့ဒါဆောက်စင်းလောက်ပဲရှိတာငါထက်ရှည်ရဝင်ဆိုတော့ဟဲ့နင်တို့ကိုလိန်ကြီးငါစာချုပ်ချုပ်မလားညီတို့မှစာချုပ်ချုပ်ပေးထားတာလေစာချုပ်တွေရှိရလေငါနင်တို့ကိုလိန်နေဆိုစာချုပ်တွေကင်ပြနင်တို့လာခဲလိုက်ပါလားနော်ငါကနင်တို့ကိုလိန်နေဆိုဟုတ်ပြီနင်တို့ဘယ်နဲ့နေနေငယ်ဘယ်နဲ့နေရှိပြီဆိုရင်လာခဲလိုက်လေငါကြောင့်ဘဝပြတ်တယ်ဆိုညီတို့ကဒီလိုဘေးကနေခွေးလိုဟောင်းပြီးတော့မှနော်အယိုးကိုက်ခွေးလိုဟောင်းနေမဲ့စာနင်တို့ငါရှိမှစာချုပ်တွေကင်ပြလာလိုက်ရပါလားနော်ငါလိန်လားမလိန်ဘူးလားလို့ပြောအောင်ပါညီတို့မိမသားချင်းကိုချင်းစာလူသားချင်းစာနာတယ်ဆိုရင်ငါနင်တို့တကယ်အလုတ်လုတ်ပေးခဲ့လားအလုတ်လုတ်မပေးခဲ့ဘူးလားနော်ငါဘာကြောင့်ဒီလိုကြားတာလဲဆိုရင်ညီတို့အခုလာလိုက်ပါလားအလုတ်မလာဘဲနဲ့လိုက်မှမှာနော်ပတ်စံနဲ့လိန်ခါတာလိန်ရအောင်ကစောက်ကောင်မရဲ့ဟဲ့စောက်ကောင်မအောက်တန်းစားမရဲ့နော်ငါသမီးပါမချောင်းနေလို့အောက်တန်းသားဆန်ဆာတိုက်ခိုက်နေတာနင်တို့ကငါနိုင်ကန်တော်ကတတ်မှတ်ထားတဲ့စာချုပ်ကြီးတစိုက်ကောင်းကြီးနဲ့၆ပေထားမလားဟဲ့ချက်ပေးထားတယ်လေပတ်စံချိန်မိမပေါ်လာလေလိမ့်နေနင်တို့ဘာလို့ထက်ထက်ထဲ့နေရလဲနော်တခါလေကျတော့ငါဒီလိုမောက်ပါတယ်ဆိုတာနင်တို့ကလူလိုပြောလို့နားမလဲဘူးကိုထက်တာတဲ့ရှဲရနင်တို့သိမ့်မောက်များတော့ဟုတ်ပြီငါထဲမှာရှဲရထက်တာဆိုဘာလို့နင်တို့စောင့်တင်းပြောပြီးတော့အနစ်နာခံနေရလဲငါစီလာလိုက်မှာပေါ့ကိုလုပ်ထားတဲ့လုပ်ငန်းကြီးနင်တို့ကိုယ်တိုင်လာကြည့်မှရမှာပေါ့ဘာကြောင့်ကြားရတာလဲဘာကြောင့်ငွေမပေါ်သေးရလဲဘာကြောင့်ငါခုလိုခံနေရရလဲဆိုတာနင်တို့ကလာကြည့်ပြီးတော့မှဝိုင်းဝန်းကြမှာငါဖြစ်မှာပေါ့နင်တို့ဝိုင်းဝန်းခံနိုင်မှာဘူးလေနင်တို့လာလဲမလာနဲ့နော်နင်တို့ကလိုချင်လက်ပါလာစကန်းသွားယူနော်ပြောလိုက်ရင်နင်တို့ကဒီလောက်နော်ရှေးအငွေတွေလိမ့်တာရှေးအငွေတွေလိမ့်တာနင်တို့ရှေးအငွေတွေလိမ့်နေဆိုရင်ဒီလုံငန်းတွေဘယ်လိုလုပ်ကောင်းဆက်ဖော်ပြီးလုပ်လို့ရမလဲနော်အဲ့ဟောလက်ကလာမနိုင်ရခိုင်ညို့ငါကပဲဟိုဖေလို့မှအဲ့တင်ကွာလဲငါကပဲနင့်ကိုလိမ့်ခဲ့ရလို့လို့နင့်ကိုမြတ်ငါကလိမ့်ခေါ်ခဲ့တာလို့လို့နင်ကိုယ်တိုင်တည့်ရက်လှုပ်တဲ့လှုပ်အားကတည့်ရက်ကုန်ကြသေးဘလော့ကုန်တယ်ဆိုတာနင်ကိုယ်တိုင်သိတယ်ဖေလို့မှအတားကိုနင်ကရှေ့ရတဲ့ငွေလိမ်ပြီးတော့မှလူတကာလိမ်လို့ရမှာဆိုငါဘာစုလိမ်ခဲ့ရလဲနင်လိုမျိုးနော်ကတင်းတကားပေါ်မှာတက်ပြီးတော့စောက်ပအလို့ခံပြီးတော့မှလူထင်ကြီးရငါကဘာကိုလိမ်ခဲ့တာလဲနင်ကိုယ်တိုင်ငါခြံထဲမှာလာနေပြီးတော့နင်တပည့်တွေနဲ့ចောင်းဆရာတွေရောဖတ်တီးတော့နင်တပည့်မြောက်များစွာနဲ့ငါလုပ်ငန်းမှာဥစိတ်ခဲ့တာမဟုတ်လားဖေလို့မှအဲ့တင်ကိုရဲ့ဒါကိုနင်ကလာလိုက်ရင်စမောက်လည်းခဲ့တာနင်နဲ့ငါနဲ့ရပြစ်တာနင်ကရွှေမကြွားကျင်ဘူးလေနင်မိုင်းကြွားကျင်တယ်လေပြုံးခွဲပြန်တော့လေနော်ရော့နင်ကြိုက်တဲ့အဲ့ယူဆိုမဟုတ်ဘူးအမောင်းကြိတ်ပြီးတော့မှခွဲမယ်ငါထက်ရွှေပါအဲ့ဒီကဲတဲ့ကွာနင်သီလနင်မလုံးနေတာနင်မျိုးမျိုးလုံတာငါပြောတာရှင်းရှင်းလေးနင်ငါထက်မှသိန်းတစ်ထောင်ထက်တယ်နင်900ပဲကြည်သေးတာနင်ခွဲရလို့ချင်းနင်နောက်ထပ်900ထားချလို့ပြောခဲ့တာလေနင်900ချလို့ပဲငါပြောခဲ့တာလေဘာသိန်း1800ကုန်တာလဲဖေလို့မှဗလေးပါစဖာစကစောက်ပတ်နဲ့ပါစမားတာနင်နော်နင်ငါမှစောက်ပတ်နဲ့ပါစမားတာနော်နင်စာချုပ်မှာငါသိန်း1000ချုပ်ထားခဲ့တာရှိလားဖေလို့မှရဲ့နော်ကြိုက်ကုန်းမှရဲ့လူတကာစောက်ပတ်တည့်ရကုန်ကြသေးဘယ်လောက်ရှိလဲဆိုတာနော်တဲကုန်ကြတဲ့ဘလောက်ရှိရဲဆိုတာနင်ခေါ်ခဲ့လေတဲဘလောက်ကုန်ကြတယ်ဘလောက်ငွေကုန်ခဲ့တယ်ဆိုတာနင်လင်းနေလေနင်တပည့်တွေကိုယ်တိုင်စကြီးကြိုင်တာလေဖေလို့မရဲ့နော်ဒါကငါ့ကိုလာပြီးတော့လိန်နေနင်အဆနင်နာခဲ့တယ်ဖေလို့မနင်လောပန်းနဲ့နင်လုပ်ငန်းလုပ်ခဲ့တာလေနော်နင်လောပန်းနဲ့နင်ကိုနင်ဖင်မနိုင်မဲ့ပဲကြည့်ဟင်းစားပြီးတော့နင်ကိုယ်တိုင်ငါခြံကိုတပိုင်းပိုင်းယူပြီးတော့မှနင်တပည့်စရင်ကင်နေ၄၅၀ယောက်ထားပြီးတော့မှနင်လှုပ်လှုပ်ခဲ့တာလေဟင်ဒါတွေရှင်းမပြဘဲနဲ့လူတွေကငါ့ကိုလာထင်လွဲအောင်ငါခြံထဲမှာနော်မခိစိုးမိုးပိုင်တော့အကုန်နေခဲ့တာလေခင်ဗျားတို့လည်းပြောလေကျမရှင်းရတယ်အောင်ယုံနေပေါ်ပြီခင်ဗျားတို့ရှင်းရခွဲထားပြီးတော့ကျန်တဲ့လူတွေလည်းအကြောင်းကြားကောင်းလားဆိုတော့ခင်ဗျားတို့ကခဏတားခဲ့တာလေတကယ်သေးကြမှာအကြောင်းကြပါဆိုပြီးတော့တရက်ဘလောက်ကုန်နေဆိုတာခမရတို့ကိုယ်တိုင်သိရလေတရက်ဘလောက်တောင်ကုန်နေဆိုတာခမရတို့တောင်ထုတ်ထုတ်ပေးနေရလေကျမနဲ့တူနေတဲ့ရှယ်ယာရှင်တွေပြောကြလေ
你那少不得的呀，白表，你那过来呀，俺有那叫单呢，偷的，你那后面去喽，你那来罗去喽，俺他妈下八个了，俺那的呀，我们表白呢，公路外面俺有天阳天满的外在开的，还挨那个拍罗马，你过年都要搞嘛一把手，俺们来吃别的，看看你这边的哦，啥应该的，拍地肉僵尸呀喽，喏，看看的，看看的。你表来看着靠盖的拍老妈耶留着个天气背哟那都瞄着的留一块白来瞄白刚妈不都在在白刚妈不挖别别我们别人背哟说的拍老妈耶那还爱等过耶你过来那个了大爷等牙齿心眼的做你过来的耶大爷不老心眼做你过来的耶啊你上山呀白牙路来黑拍老妈的耶你那把的不上呢，我讲的不上，你那地下工人我得唱工呢，哪来了？我个前面你们的你那车也跑个了没铺，啥叫那车个了？那人家的话什么的嘞？不，这是讲你搁这的啥叫那你那我车也跑个了？黑罗马的呀，你那我人家说的，俺的啥叫有个吧啦？没么打进高墙么啥？喏，打的没进高墙么啥？我打的没压啥？来打开你们啥？你那爱啥就得输不了，哪个家吧啦？拍罗马的耶，啊！巴拉也要我来，白三块买么对？啊，高度的呢？巴拉也要来，白三块买么对？哎呀，拍罗马，你我东亚前辈们，东亚前辈们，我特别要，么算了呢？我讲么行啊？哎，我多少我听你了呢？我多少我听你了？我你我都要前面买，啊，单拍你呢，你比都这个，你立马老他妈的哟！但那那前面看个嘞，都得要得得事业呢。老乖个都面弄的嘞，老乖，但那那前路了，你那路了，对，人家的嘞，南边一家的嘞，家里的，你老么别死板的路，我看大概路像撇的，啊，老他妈的哟，但那那么前面嘞，南边所以拖来买，都面都把我们输来买。都开药了，没老板呢。过完龙安来了，这别的那拉下他们好铺路，我个打开的。你我别谁看来呢？我个别谁没看来路，打开的。你不是过来呀？怕不怕是山上怕的嘛？比比，你我你上班吃不了路没路去哦？你啊上班又不是哦？你啊不，钱不要谁往下来呢？嘿，喏，你过来啊，别给的。你过来教给咱路的得罪的事的，喏，你俺那羊皮蛋呢？牛叉皮，你牛皮来说，你手机又比牛的，你俺那羊皮蛋我牛叉皮要嘛哩？喏，怎么太差的我？你太差的对俺也的，俺对俺那么搞不收手呢？嘿罗马耶！哎呀，你过年好在听不来呢？嘿罗马，提着看你俺有收哪路月了东西？你用俺老板那也是看东也靠台了。你把个僵尸呀的要给我烤开了，那你我不如用嘛个来说了。你表表呢？你这卡拉来来乱了？你呀罗干来来乱了？你呀都叫那干啥来来乱了？比表呢家说我哎呀呀来来没乱碰，我没皮肉来来乱个了，我都叫表都叫表哎，来没乱个不？啥不给他理给啥家的嘛来我没晓得不？我不当啊，我不当啊，乱了你上班我不如约约，我来妈妈吃没点个不？我都瞄阿姑都没背不？啊，你要把皮皮呢？你要那么几斤呢？来源你也搞么说？皮皮这边来几个卵个来就卡的，来刚呢碰你呢？你看俺碰刚么干来母的，那来卵个来，来不来也是干嘛？你搞嘛？你这边要讲好个，当然了，当然你老嘛，你们老不嘛啦？你们老不所以，俺哥带开大哦，俺的没有带开大哦，啊高度的呀，你那俺的羊皮皮嘛，高度的包了呢。哎呦，哎呀，高度的，你们，你这边的，你跑开那边，你我 baby 跑开那边偏门，你有嘛那边？哎呦，你们八六六，你们，喏，哎呀，八六六，你们，你搞奥嘛嘞？我哥上天表姐，啊，高兴的拉路靠，喏，你表的了么？你也路打鼓讲的路，哪家哪家么好打看下嘞？么地也看下嘞？啊，人看下嘞，写下嘞，我哥嘛奥嘛来一来一路表了，啊，哥路里吧靠个，路里吧靠个，拍路嘛，哎，我哥叫路，你也么啥也不说，一单个一。越来越上哪里了？一等啊一！嘿，老马，上什么高？上爸爸别话没了，我这大大了，你老婆阿表没？一等，喏，教育教代表，够有了嘛？大呗，
အားလုံးကျေးဇူးတင်တယ်အဲ့တော့ကျမရောက်တဲ့စီလဲအားပေးအောင် messenger မှာအခုမှာထားတဲ့သူတွေလာခဲ့လိုက်လာခဲ့လိုက်ပါရှင်နော်ဟုတ်တယ်နင့်လိုမျိုးငါပတ်ဆက်မရှိဘူးနင့်ဘွားဖြစ်လို့ငါကောက်ကောက်ဆရာမရှိလို့ငါအခုဈေးရောက်နေရပြီနော်ငါရုံးကြိတ်တစ်ခေါက်သွားလို့ရှိရင်တိတ်တိတ်နောက်ကုန်တယ်ငါဘာလုံးမှလုံးလို့မရဘူးနော်ငါလုံးငါဥစည်းနေရနော်ဟုတ်တယ်ငါလုံးငါဥစည်းနေရဟိုမှာငါတောင်းမယူဘူးနော်အောင်မြောင်လို့တချို့တိတ်ထောင်ချီတောင်းချီတောင်းပြီးအောင်မှစီးပွားလုံငါလောက်တဲ့လူကအုံနောက်ရှိတယ်ငါပတ်စံမထုံနိုင်ဘူးလားသူကသူထုတ်ပြီးအလုံးလုံးနာငါချန်နေမှာရှိရလာကြည့်လိုက်နော်ငါချန်နေမှာရှိရလာကြည့်လိုက်နော်တမိုးတမဝိုင်းကမတာနာကြီးနေနဲ့နော်မတာနာကြီးတယ်နော်တမိုးတမဝိုင်းမတာနာကြီးအောင်မလုပ်နဲ့နော်နေတော့ငါစာချုပ်ပေးထားတာလိန်နေဆိုရင်ငါနိုင်ငံခြားထွက်ပြေးနေတာလည်းမဟုတ်ဘူးမြန်မာနိုင်ငံနော်မြန်မာနိုင်ငံမှာနေနေတာမြန်မာနိုင်ငံမှာနေနေတာငါနိုင်ငံခြားပြောနေတာလည်းမဟုတ်ဘူးကိုရီးယားပြောနေတာလည်းမဟုတ်ဘူးမြန်မာနိုင်ငံပြောနေတာအမိမြန်မာနိုင်ငံဟိုက်နိုင်ငံပြောနေတာနော်မြန်မာပြည်ကငါပြောနေရနားလဲလားနင်တို့စာချုပ်တွေကြိုက်ပြီးလာခဲ့လိုက်ပေါ့အချိုးကြောင့်မေးပေါ့ငါပြောပြတော့တို့လက်မခံငါကြိုက်ကြလို့ပေါ့လူလိုပြောလဲလူလိုနားမလဲအဲ့တော့နင့်ကောင်မအောင်ပါလဲငါ့ကိုတိတ်ခါကြအောင်နင်ရန်တိုက်ပေးတဲ့ကိစ္စတွေရတရရတန်းကရနော်ထပ်တတိပေးလိုက်မယ်အဲ့တင်ကိုငါ့ကိုကြောက်လို့နင်လိုက်တွေဖြတ်သွားတယ်ငါနဲ့ရင်မဆိုင်ရဘူးဆိုလဲရတန်းကရရင်ဆိုင်ရတယ်ဆိုလဲ3ရက်အချိန်ပေးမှဒီနေ့23ရက်နေ့လက်ပံလောက်ရစကန်းကိုလာခဲ့ကြည့်ကျင်တဲ့လူတွေလိုက်လွင့်ပေးမယ်သူလာလားမလာလားစောက်ကြည့်မလာဘူးဆိုရင်နင်ကြောက်လို့ဝင်ခံလိုက်အမှန်တရားကိုရင်မဆိုင်ရလို့ဝင်ခံလိုက်နော်အမှန်တရားကိုရင်မဆိုင်ရလို့ဝင်ခံတာဆိုရင်လဲလိုက်မမလူစောက်ထင်ကြည့်အောင်ရွဲတာနဲ့ချိန်တာနဲ့စောင်းတာနဲ့ရက်တန်းကရငါသမီးကိုစော်ကားတဲ့ရက်တန်းကရစောက်ပတ်ကိုဖဲပြမှာနော်နားလည်လားဒီလောက်ပဲအားလုံးကျေးဇူးတင်ပါတယ်ရှင်စိတ်ဒုက္ခပေးလို့မိလို့နော်ကျမခံစားရတဲ့လူကကျမတချို့ရတယ်ဆိုရင်အခုလဲကျမဘာမှလိုင်းမမှာပြောပြတော့ဘူးเนาะအေးစစ်သေးပဲငါမှဘာမှမရှိဘူးဘယ်သူနဲ့မှငါရင်မဆိုင်နိုင်ဘူးအာမတန်တော့မန်ရှော့ပြီးတော့မှအရန်ကိုလေအရန်ကိုကြောက်စရာကောင်းတဲ့လောကကြီးမှာเนาะဘာကိုမှမလုပ်ရဲအောင်ခွေးတကောင်လို့ဂျောင်းကိုပိတ်ခံထားတာပါလားဆိုပြီးတော့ညှိနေတာเนาะနိုင်လို့ရတဲ့ထပ်နိုင်မကျင့်နဲ့နိုင်လို့ရတဲ့ထပ်နိုင်မကျင့်နဲ့မြန်လာပြမနားလဲလားနိုင်လို့ရတိုင်းဘသူမဆိုနိုင်လို့ရတိုင်းအနိုင်ကျင်းနဲ့ဥပဒေနဲ့လည်းနိုင်လို့ရတယ်ငါ့ကိုနိုင်ကျင်းနဲ့လူလူချင်းနဲ့ငွေရှိရဆိုပြီးငါ့ကိုနိုင်ကျင်းနဲ့တခါပဲရမယ်ပေဖို့မွေးလာတာငါကချင်းမောင်ရစားနေတဲ့မိမဆိုနှင်းတော့ဝတ်သားစားတယ်ဆိုရင်လဲမလဲနဲ့ဝတ်သားကိုအစီစိတ်နဲ့ကောင်းကောင်းစားနော်ငါချင်းမောင်ရအေးအေးဆေးဆေးစားနေတာငါချင်းမောင်ဟင်းအေးအေးဆေးဆေးတောက်နေတာနိုင်လို့ရတဲ့ဆိုတိုင်းမနိုင်နဲ့အမတန်လို့မန်ရှော့နေတာဘာလို့ပြောနာအရှုံးပေးပါတယ်လို့ပြောတာကိုထပ်နိုင်မလို့ချင်နဲ့ထပ်ပြီးအနိုင်မကျင့်နဲ့ရက်တန်းကရက်ဟေလို့မှတတိပေးလိုက်မယ်ငါစီမှာအတန်ဖိုင်အကုတ်ချမပြဘူးနော်ငါကိုလောက်ကြံတာကငါကဝါရေနစ်လို့ဝါကူထိုးတာငါကရေကူးနိုင်သေးတယ်ရေနစ်သေးသွားမယ်ရှောက်ရင်ညင်ညင်နေငါကစောက်တိမရုပ်တတ်ဘူးငါကသူများဘဝမဖြစ်တတ်ဘူးအပြောချမ်းရင်ချမ်းမယ်ငါကမရုပ်ပါဘူးငါနှုတ်ချမ်းရင်ချမ်းမယ်ငါအပြောချမ်းရင်ချမ်းမယ်ငါရိုင်းနေဆိုရင်နေကမရိုင်းတတ်ဘူးဆိုရင်ပါလို့ငါအကောက်ကွန်မအောင်မနင်းဝင်လာလေနော်ပါလို့နင်းသားတွေ၃ယောက်ရှိတာနင်းသားတွေငါတောင်မမြင်ဘူးငါပြောတဲ့ theme မှာလဲအဲ့တဲ့ကိုနင်းသားဆိုတာမပါဘူးညီကလောဘမကြည့်ရကြည့်ရစီးပွားရေးမှာလောဘကြည့်အောင်မကြဘူးမကဘူးချိန်သာတိုက်တာတောင်လောဘကြည့်ပြီးငါသမီးပါညီကချိန်သာတိုက်တယ်အတ္တီတော့နင်းဒီနေ့ပြန်ချိန်လိုက်စမ်းနင်းလက်ကိုတကယ်ဖောက်လိုက်စမ်းဒါနဲ့လီနင်းတပည့်တွေလဲမတားခိုင်းနဲ့ပဲလိုက်သစ္စာရှင်မကြီးသစ္စာဆုံးမဆိုတော့နင်တို့သစ္စာရှင်မကြီးရဲ့သစ္စာတရားကိုယုံတယ်ဆိုဓာပေးလိုက်ဓာပေးလိုက်ဟုတ်လားမဟုတ်ဘယ်နဲ့လူထင်ကြီးအောင်မလုံးနဲ့ဓာပေးလိုက်အားလုံးကိုခြေစူးတင်တယ်ဒီလောက်ပဲအခုကစပြီးနင်းဘာမှမပြောပဲရက်တန်းကရရင်ငါရက်ပေးမယ်
你表演你用啊都要清别都要叫了嘛你老板那是干嘛老子我给我叫了了你问看来没漏见了呢告我弟弟看我把叫看啊看啊你们你我有漏见了呗哎那个我把叫看啊看啊我把叫屁屁你叫没我的哭哭屁给我我的撒野他干嘛对他撒嘛我的哭哭我怕看啊来你叫没我老家看来你叫没你也少见大有的不叫了没有你也露露也写了没有没奶奶也盖的你也你老少家的你奶奶天你个人不用有没有呢啊我当他睡着的我也不要嘛都老高用上你呢呢我咋睡呢睡着个不能说你妈睡的呢啊别要记着记你要记着的路呗喏，蹲步，他说细心蹲蹲嘛，不走嘛，不漏脚的，喏。阿拉哦，这马有滴罗技术比啊，这都他妈的，啥西嘛，十票月的路，他给我啥西路，十票月的路，这马搞过来个吧？啊，搞到的呢，罗里罗嘛，里呢十八家个老，十家老表比带开钱的路，多一点个呗。这老爸没事，阿拉哦，这都他妈的。